အာမင်အာမင်အားလုံးပြင်ထိုင်နိုင်ပါပြီယေရှုတင်နေဝါဟာလေလုယာဆိုအားလုံးပြုံပြုံလေးတွေနဲ့အားလုံးရမ်းလာကြတယ်တကယ်ပဲရမ်းလို့မြော့ပါတယ်တကယ်ပဲဝမ်းသာတယ်ဒီလိုအချိန်တိုင်းခွင့်ကောင်းပြင်ဆင်ပေးတဲ့ဖခင်နာမတော်အထူးပဲချီးမွမ်းပါတယ်အာမင်Hallelujah ဆိုတော့ဒီနေ့ကကျွန်တော်အထူးပဲကောင်းချီးခံစားရတယ်။ကျွန်တော်ဆရာကြီးဆရာမုံတော်တို့မိသားစုခရီးသွားနေတဲ့ချိန်မှာကျွန်တော်နှုတ်ကပတော်ဝင်ငါဖို့တပြင်ဆင်ပေးတဲ့ကျွန်တော်ဆရာဆရာမတွေလည်းကျွန်တော်အထူးပဲကျေးဇူးတင်တယ်။ဖခင်အထူးပဲကောင်းချီးပေးပါစေ။ဆရာတို့မိသားစုလည်းကျမ်းမာစွာနဲ့ဝမ်းမြောက်စွာနဲ့လမ်းဆန်းစွာနဲ့ပြန်လည်ရောက်ရှိလာဖို့တလည်းဆုတောင်းပေးပါရစေ။ Amen ဆိုတော့ခုနဆရာမဘုကပြောတော်တဲ့တိုင်းပဲကျွန်တော်ယုံကြည်တဲ့နှုတ်ကပတ်တော်ဒီအသက်ရှင်တဲ့နှုတ်ကပတ်တော်ဖြစ်တဲ့အတွက်အရောက်စီတိုက်တော့သူပဲကောင်းချီးဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်။ဒီရာလဲကျွန်တော်ရဲ့ဆုတောင်းချက်တစ်ခုဖြစ်ပါတယ်။အာမင်။ဒီနေ့နှုတ်ကပတ်တော်ဒီအရောက်စီတိုက်တော့သူပဲကောင်းချီးဖြစ်မယ်လို့ကျွန်တော်သူပဲယုံကြည်တာဖြစ်ပါတယ်။အာမင်။ဆိုတော့ကျွန်တော်ဆရာကြီးကအမြဲတမ်းပြောတတ်တဲ့အရာတစ်ခုရှိတယ်ပါလဲဆိုတော့ကျွန်တော်ရဲ့အကြောင်းကိုပြောမယ်ဆိုရင်လဲတဲ့နင်တို့ဒီအားလုံးကအဆအဆုံးသိပြီဆိုတော့ဒါပေမဲ့မပြောလို့လည်းမရကျွန်တော်အကြောင်းဆိုတော့ဆိုတော့အဲ့ဒီအတိုင်းပဲကျွန်တော်လည်းကျွန်တော်အကြောင်းလေးနည်းနည်းပြောချင်တယ်လူငယ်စီစဉ်မှာတော့လူငယ်တွေတချို့ကတော့ကြားပြီးသွားပြီလို့ကျွန်တော်ထင်တယ်ဆိုတော့ကျွန်တော်ဒီနှုတ်ကပတ်တော်မတော်ခင်မှာဘောနော်ကျွန်တော်တက်တေခံချက်လေးတစ်ခုသွားချင်တယ်မလေးရှားမှာကျွန်တော်ရှိတဲ့အချိန်လေးတစ်ခုမလေးရှားမှာကျွန်တော်နေရင်းနဲ့ယူစင်တာမှာကျွန်တော်ပါဝင်နေမလေးရှားဖုလ်ဂော့စပယ်မှာကျွန်တော်ပါဝင်နေဖျားတဲ့ကျွန်တော်တန်နိုင်တဲ့လှုပ်ရှားနေရင်ပါဝင်နေနဲ့ကျွန်တော်တယောက်ထဲနေတဲ့ခါမှာလူကအစမပြူလေနော်ငွေကြီးလိုတယ်နေစရိုက်လိုတယ်အင်္ဂါခလိုတယ်စားစရိုက်တွေလိုတယ်ကားခတွေလိုတယ်အများကြီးလိုတဲ့ချက်တွေအများကြီးရှိတယ်အဲ့ဒီချိန်မှာကျွန်တော်ကိုတနာလို့ထင်တဲ့လူတယောက်ကကျွန်တော်စကားလာပြောတယ်ကိုကင်းပူရဲတဲ့အလုပ်တခုရှိတယ်တော့လျှောက်ကြည့်ပါလားဆိုဟုတ်လားဆိုအဲ့ဒါကျွန်တော်လည်းဘာအလုပ်လဲလို့ company တခုမှ company အကြီးကြီးတခုပဲတဲ့အချွေ company မှာအဲ့မှာအလုပ်တခုရှိတယ်အဲ့ဒီအလုပ်ကဘာလဲဆိုတော့ accounting မှာလူတယောက်လူနေတယ်တဲ့တော့လျှောက်ကြည့်လိုက်ပါလားလို့ကျွန်တော်ကပြောတာဟုတ်လားဆိုကျွန်တော်ကအဲ့ဒီ accounting မှာကျွန်တော်မတတ်တာလို့နေက computer ဆွေးဝန်စားတယ်ဆိုတော့တော့ကြည့်လိုက်ပါလားဆိုကျွန်တော်ပြောတာ okay ဆိုမနေ့ဖြန် interview လုပ်မယ်တဲ့အဲ့ဒါနဲ့ကျွန်တော်အိမ်ညမှာ online မှာ google မှာဘယ်လိုလုပ်ရမလဲဆို Excel the formula တွေအတကုန်ပြန်ကြည့်ဆို interview တော့လိုက်တယ်အချွေ company တကယ်ပဲအကြီးကြီး company တစ်ခုဖြစ်တယ်အဲ့မှာသူတို့လိုအပ်တာကလူတယောက်ပဲဒါပေမဲ့အဲ့မှာ interview တော့တဲ့သူကလူနှစ်ယောက်ကျွန်တော်နဲ့နောက်တစ်ယောက်ရှိတယ်အဲ့ဒီတယောက်ကဘာလဲဆိုတော့သူက Thai မှာ Bangkok မှာသူအဲ့ accounting နဲ့ကြောင်းပြီးပြီးသား experience လဲအလုံးမှာအများကြီးရှိပြီးသားလူကြီးတယောက်ပဲအတူကြောင့်အများကြီးရှိပြီးသားတယောက်အားနဲ့ကျွန်တော်တို့ကကျွန်တော်တို့ကို interview လုပ်တယ်အဲ့ဒီ company ရဲ့တတိကြီးကကျွန်တော်ကို interview လုပ်တယ်အားနဲ့ကျွန်တော်တို့ကိုတနေရာမှာထိုက်ခိုက်တဲ့အရှိမ computer ချပေးထားတယ်စာရွက်တွေကျွန်တော်ကိုတယောက်တယောက်စီပေးတယ်အဲ့ဒီကျွန်တော်တို့ထိုက်တဲ့ဂျာအလဲအနောက်ဘက်မှာအလဲကနေကျွန်တော်ကိုတတိကြီးကကျွန်တော်ကိုကြည့်နေတနာ ਈ လို့ကျွန်တော်ကိုအဲ့မှာ interview လုပ်ပြီးတော့ကျွန်တော် computer မှာဘာတွေလုပ်လဲဒီစာတွေကိုဒီဟာအဖြေထွက်အောင်လုပ်ပါဆိုကျွန်တော်ပေးတဲ့ခါမှာတနအိလောက်ကြာတော့တဲ့ခါမှာဘာဖြစ်လဲဆိုတော့အဲ့တတိကျထလာတယ်။နှောက်စလုံးထပါတဲ့အဲ့ဒါကျွန်တော်နှောက်စလုံးထတယ်။ထပြီးတော့ဟိုတယောက်ကပြောလိုက်တယ်။နင်ပြန်လို့ရပြီတဲ့။သူ့ပြန်ခိုင်းလိုက်တယ်။အဲ့နဲ့ကျွန်တော်ဘာပြောလဲဆိုနင်ငါရွေးလိုက်ပြီတဲ့။အဲ့နဲ့ကျွန်တော်ဒီတိုင်းစဉ်းစားအခုပြန်စဉ်းစားတဲ့ခါမှာပြန်တတိယမိတဲ့ရကဘာလဲဆိုတော့ကျွန်တော်က experience လည်းမရှိဘူး။အဲ့ဒီ accounting လည်းအတိအကျမရှိဘူး။ computer လည်းတော်တာလည်းမဟုတ်စိတ်ဝင်စားတာတခုလေးပဲ။အဲ့ဒီ excel တော့မှမနေ့ကမှ google မှာခဏကြည့်ထားတာဒါပေမဲ့ကျွန်တော်ကရွေးလိုက်တဲ့ခါမှာကျွန်တော်အဲ့ဒီ company အချွေ company အကြီးကြီးတစ်ခုမှာကျွန်တော် accounting နေရာမှာကျွန်တော်တနေရာရပြီးအလုပ်လုပ်လိုက်ရတယ်ဆိုရင်ညောင်ကျွန်တော်ကြည့်နေကျွန်တော်အဲ့မှာသဘောပေါက်လိုက်တဲ့နေရာကဘာလဲဆိုတော့တတိကြီးကကျွန်တော်တော်တာမတော်တာသူဂယုမဆောက်ဘာဖြစ်ဖြစ်တတိကြီးကကျွန်တော်ကရွေးပြီးဆိုတာနဲ့ကျွန်တော်က qualified တူဖြစ်သွားတယ်ကျွန်တော်အရင်တော့ဘာအရင်ချင်းရှိခဲ့တယ်မရှိခဲ့ဘူးဘာကြောင်းပြီးတယ်မပြီးဘူးဆိုအတိတ်ကမှတတိကြီးကရွေးတယ်ဆိုရွေးပြီပဲအာမင်ဟာလေလုယာဘယ်သူတယောက်ကမှ complaint တလို့ရရမဟုတ်ဘူးအဲ့ဒီ company မှာလုပ်တဲ့သူကငါကဒီမှာအတိတ်ကြောင့်အများကြီးရှိပြီးသွားပြီဘာလို့သူကရွေးတာလဲလူတယောက်ကဘူအတိတ်ကြောင့်ရှိတယ်ဘာငယ်သူတတိကိုတော့ complaint လုပ်လို့မရဘူးတတိကြီးကရွေးတယ်ဆိုရွေးတယ်ပဲအာမင်ဟာလေလုယာအဲ့ဒီတိုင်းပဲဖျားရှင်နေကျွန်တော်ကိုရွေးထားတဲ့သူတွေဖြစ်တယ်အရေးချင်းရှိလို့ကျွန်တော်တို့ကိုရွေးထားတာမဟုတ်ဘူးအတွေ့အကြုံရှိလို့ပညာတတ်လွန်လို့ဖျားရှင်နေကျွန်တော်တို့ကိုရွေးထားတာမဟုတ်ဘူးဖျားရှင်နေတွေ့သားသမီးတွေကိုကျွန်တော်တို့ချစ်လွန်လို့
မဖြစ်ဆုံးတဲ့သူတွေကိုကျွန်တော်ကိုရေးထားတဲ့ဘုရားရှင်ဖြစ်တယ်ဘယ်သူတယောက်မှ complain တက်လို့မရပါဘူးအာမင်ဘုရားခင်ရဲ့ရွေးကောက်ခြင်းခံရတော့သူတွေဖြစ်ပါတယ်အာမင် hallelujah အဲ့ဒီလိုပဲတခါတခါချင်းကျွန်တော်ဘုရားမှာကိုယ့်ကိုမတော်ဘူးလို့ထင်တဲ့ချိန်တွေအများကြီးရှိတတ်တယ်အရေးချင်းမရှိဘူးလို့ကိုယ့်ကိုထင်တဲ့ချိန်တွေအများကြီးရှိတယ်ကျန်းစာထဲမှာအဲ့လိုခံစားတဲ့သူတယောက်ရှိတယ်အဲ့ဒီသူကဘသူလဲဆိုတော့ဒါဝိရဲ့အသက်တာဖြစ်တယ်Israeli ဖျားရှင်ကအီဂျစ်ပြည်ကနေခေါ်ဆောင်လာတယ်။တနည်းပြတဲ့ prophet တရားဖြင့်ဖျားရှင်ကအုံပြုတယ်။ကြာလာတဲ့ခါမှာ Israel တွေကဘာဖြစ်လဲဆိုတော့ဖျားစီမှာ complaint တဲ့။ဖျားခင်ကျွန်တော်တို့ကိုလည်းဘယင်ပေးပါ။တိုက်တပားတွေလို့ကျွန်တော်တို့လည်းဘယင်လူချင်တယ်လို့ဆူတောင်းတဲ့ခါမှာဖျားရှင်က Saul ကိုပေးလိုက်တယ်။ဒါနဲ့ Saul ကဖျားတီးတဲ့လူတယောက်ဆူပေမဲ့အချိန်ကြာလာတဲ့ခါမှာဖျားစကားနားမထောင်တဲ့သူဖြစ်လာတယ်။ Saul ကိုလည်းရှမ်းဝေလာကပဲ professor ရှမ်းဝေလာကပဲဘေးသိထားတဲ့ဘင်းတပါဖြစ်တယ်ဒါပေမဲ့ဆောကဘုရားခင်စကားနားမထောင်တဲ့ခါမှာဘုရားစင်ကရှမ်းဝေလာကိုပြောတယ်ရှမ်းဝေလာရဲ့ငါဆောကိုပေးပြီပြောတဲ့ခါမှာရှမ်းဝေလာကဝန်းနေတယ်ငိုကြွေးတယ်အဲ့ချိန်မှာဘုရားရှင်ကရှမ်းဝေလာကိုပြောလဲရှမ်းဝေလာရဲ့ဝန်းနေမနေနဲ့ငါစောကူပေဘီဂျေစီရဲ့တားထဲကနေငါအစ္စရယ်ဘယင်တော့ငါရွေးပြီးသွားပြီလို့ရှမ်ဝေလာကိုပြောလိုက်တယ်။အဲ့ဒါဖျားရှင်ကဘာစစ်ပြောလဲဆိုတော့ရှမ်ဝေလာကိုပြောတယ်စီဘူးကိုယူပါဂျေစီအင်ကိုသွားပါအဲ့မှာရှိတဲ့သူ့ရဲ့တားတွေကိုငါရွေးထားတဲ့သူရှိတယ်စီဘူးနဲ့ဘေးတိတ်ပေးပါငါအစ္စရယ်ဘယင်တော့ငါရွေးထားတယ်လို့ပြောထားတာဖြစ်ပါတယ်။အဲ့ဒီတိုင်းပဲရှမ်ဝေလကတော့ပြီးတော့ဂျေစီအင်ကိုရောက်သွားတဲ့ခါမှာယေရှေအင်ကိုရောက်သွားတဲ့ခါမှာယေရှေရဲ့သားကြီးလိုက်တဲ့ခါမှာအရက်ထောင်ထောင်မောင်းမောင်းတွေနဲ့ရောက်လာကြတယ်။ရှမ်ဝေလကကြီးလိုက်တယ်အဲ့မှာသူ့ရဲ့ယေရှေကသူ့ရဲ့သားတွေကိုတန်းစီခိုင်းလိုက်တယ်။တန်းစီပြီးတော့အရှိဆုံးမှရောက်လာတဲ့အီလျပ်အကူကြီးရက်ကထောင်ထောင်မောင်းမောင်းနဲ့အယံမိုက်တယ်။ခံရတယ်အရင်ချင်းရှိတဲ့ပုံပဲရုပ်ကခံရတယ်အယံမိုက်တယ်အယံအယက်ရှိတယ်အဲ့ရှမ်ဝေလကဘာပြောလဲဆိုဒီတော့ပဲဣသရေလရဲ့ဘယင်တွေဒါဖျားရှင်ကယူထားတဲ့လူပဲဆိုပြီးတော့စီနဲ့ဘိတ်သိပ်ဖို့အတွက်သူလှုပ်လိုက်တဲ့ခါမှာဖျားရှင်ကဘာပြောလဲဆိုရှမ်ဝေလကဒီမှာဓမ္မရာဇဝင်အခန်းကြီး16အငယ်ခုနှစ်မှာသာရဖျားကရှမ်ဝေလကိုပြောတယ်သူဤမျက်နာသူဤအယက်ကမကြည့်မရှုနဲ့သူကငါပယ်ပြီထာဝရဘုရားသည်လူမြင်တကယ်တော့မြင်တော်မူသည်မဟုတ်လူသည်အစင်းတန်ကိုကြည်ရှုသည်ထာဝရဘုရားမူကားနှလုံးကိုကြည်ရှုသည်ဟုရှမ်ဝေလအားမိန်တော်မူ၏အာမင်ဟာလေလုယာသင်ခန္ဓာကိုဘယ်လောက်ကြီးထွားလဲသင်ဘယ်လောက်အရေးချင်းရှိလဲသင်ဘယ်လောက်ခံရတယ်ဆိုဘုရားခင်ကအဲ့ဒါကိုမကြည့်ဘူးဒါဘုရားခင်ကြည့်တဲ့သူကဘာလဲဘုရားခင်ကြည့်တဲ့ယောက်ကဘာလဲဆိုသင်ရဲ့နှလုံးသားကိုကြည့်တဲ့ဘုရားရှင်ဖြစ်တယ်ဖျားရှင်ဒီလူကိုကြည့်လူတွေဖျားဘယ်လိုလူတွေကြည့်တဲ့ပုံစံနဲ့ဖျားခင်ကြည့်တဲ့ပုံစံကမတူဘူးဖျားရှင်ဒီတင်းနှလုံးသားတင်းကြည်ခွဲခြင်းတင်းနှိမ်ချခြင်းနဲ့ဖျားခင်စမှာတင်းဆက်ကခြင်းကိုဖျားခင်ကြည်တာဖြစ်ပါတယ်အာမင်ဆိုအတူချုံပြောမစုံတယောက်ပြီးတယောက်ရောက်လာတယ်အီလက်ကိုဖျားခင်ပေးတယ်နောက်တယောက်ရောက်လာတယ်ပေးတယ်ပေးတယ်နောက်ဆုံးတော့ရှိအိမ်မှာရှိတဲ့ယေရှေရဲ့သားခုနှစ်ယောက်စလုံးယောက်ျားလေးထောင်ထောင်မောင်းမောင်းလေးခုနှစ်ယောက်စလုံးအားလုံးကုန်သွားတယ်လူကမရှိတော့ဘူးအဲ့နဲ့ရှောင်းဝေးလကမေးတယ်ယေရှေရဲ့မြင့်မတားမရှိတော့ဘူးလားဖျားရှင်ကမင်းရဲ့တားထက်ကနေဣသရေလရဲ့ဘယင်တော်ရွေးပြီးသွားပြီလို့ပြောတယ်မြင့်မတားမရှိတော့ဘူးလားလို့မေးတဲ့ခါမှာယေရှေကပြောတယ်တောထဲမှာသူ့ကြောင့်နဲ့ဒါဝိဆိုလဲလို့တယောက်ကတော့ရှိတယ်ဒါပေမဲ့သူကအငယ်ပါပညာမတတ်တဲ့လူတယောက်ပါဒီတိုင်းယေရှေကတော့တန်ဖိုးမထားဘူးရှင်းရှင်းပြောရင်ဒါပေမဲ့အမရှောင်းဝေလကပါပြောလဲဆိုမဟုတ်ဘူးသူကခေါ်လာခဲ့ပါသူမရောက်လာမချင်းဒီယာကိုဆက်လို့လို့မရပါဘူးသူကိုခေါ်လာခဲ့ပါသပြီးယေရှေကိုခေါ်ခိုင်းလိုက်တယ်အဲ့နဲ့အတူချုံပြောရရင်ဒါဝိရောက်လာတယ်ရောက်လာတဲ့ခါမှာတခါတည်းဖျားရှင်ကရှမ်ဝေလမြင်တဲ့ခါမှာဖျားရှင်ကသူ့ကိုပြောတယ်အငယ်နဲ့စနစ်မှာသာရဖျားကဤသူပီသည်ထား၍ဘိတ်သိက်ပြီးလို့ဟုမိန်တော်မူ၏ရှမ်ဝေလကလည်းစီဘူးကိုယူ၍သူ၏အကူအုပ်စုထဲမှသူကဘိတ်သိက်ပေးလေ၏သူနိမဆာ၍ထာဝရဘုရား၏ဝိညာဉ်တော်သည်ဒါဝိအပေါ်မှာ
တဲ့ရောက်လေ၏အာမင်ဟာလေလုယာသူနီမာဆာ၍သူနီမာဆာ၍ဘေးတိတ်လိုက်တာနဲ့တခါတဲ့အာဒီမှာကျတော့ဝင်းငင်ဒိုရီဒါဟုတ်ပေါ်မှာတဲ့ရောက်လေ၏လို့ဒီမှာရေးထားတယ်မြန်မာအာကျန်းစာထဲမှာချင်းကျန်းစာထဲမှာကျတော့ခေါက်တကင်းဘယ်လိုပြောမလဲအာအာတင်အာချီဆိုပါနော်ဆိုအင်္ဂလိပ်လူအင်္ဂလိပ်လူလည်း powerfully mighty powerfully ရည်ထားတဲ့အင်္ဂလိပ်ဖျားခင်ဝိညာဉ်တော်ကကြီးမားစွာဒါဝိပေါ်မှာအဲ့ဒီနေ့ကစပြီးပိတ်သိမ့်လာတာပိတ်သိမ့်လိုက်တာနဲ့ဝိညာဉ်တော်ဒီဒါဝိပေါ်မှာအလုံးစားလုံးလာတယ်ဒါနဲ့အတူချုံပြောင်းရန်ဒါဝိဒီတစ်ချိန်မှာသူကတော့မဆောင်နိုင်တဲ့ဒါဝိကအရန်အာဘယ်လိုပြောမလဲကျွန်တော်ခေါ်အားရန်ရတဲ့ရာဒါဝိရဲ့အသက်တော်ကျွန်တော်ချီးနေရှောလူကဒါဝိကိုလိုက်တတ်နေတဲ့အချိန်မှာသူထွက်ပြေးနေတဲ့အချိန်မှာရှီလျားတဲ့နှလုံးသားရှိတယ်။တကယ်ပဲဖျားခင်နှလုံးသားနဲ့တွေ့တော့သူဆိုတဲ့တည်းပဲဒါဝိဒီတကယ်ပဲနင်းချတဲ့နှလုံးသားနဲ့သူကိုယ်တိုင်ထွက်ပြေးနေရတဲ့အချိန်မှာတော့မှမြားစော်တော်လို့ဒီသူစီမှာလာခိုးလုံးရတဲ့ဒါဝိဖြစ်တယ်။လူတိုင်းတို့တွေ့နှလုံးသားကကျယ်ဝန်းတဲ့သူဖြစ်တယ်။သူကိုယ်ရဲ့အင်မရှိဘူးစားစရာမရှိဘူးထွက်ပြေးနေရတယ်ဘယင်ချီကသူ့လိုက်တနေတဲ့ချိန်မှာတော့မှသူ့မှာသူ့ကိုလာကပ်ပြီးတော့ခိုးလုံးနဲ့လူတွေများစွာရှိတယ်အဲ့ဒီလူတွေကဘာသူလဲအမိုးရောက်တော့သူအကြွေးတင်တော့သူဘယင်တွေကမကြိုက်တော့သူတွေအများအမြန်မာနိုင်ငံမှာလည်းအခုချိန်မှာအဲ့လိုအများကြီးရှိတယ်ဒါအဲ့ဒီလူတွေအားလုံးတက်ဒါဝိနဲ့လုံတာကကျဲဝင်းနေတယ်သူကိုယ်ရဲ့တာအင်မရှိတာဒါပေမဲ့အဲ့ဒီလူတွေအားလုံးတက်သူ့မှာနေရာရှဲသူ့နှလုံးသားကအရာကြောင့်ဖျားရှင်နှလုံးသားကိုတည်တော်သူဖြစ်တယ်အာမင်စဒါတင်မကဘူးသူချုံပြောရရင်တကယ်စိတ်ရှိတယ်ဆောတည်ရာတော့မှသူရံဝန်နေရတဲ့သူဖြစ်တယ်သူဆောရဲ့တာတည်သွားတာတော့ဝန်နေတဲ့ဒါဝိဒ်ဒီသူရံသူတည်သွားတာတော့ဝန်နေတဲ့လူတယောက်ဖြစ်တယ်ဖျားရှင်နေသူကိုတဖြည်းဖြည်းနဲ့ချီးမြှောက်လာတယ်အသူချုံပြောတဲ့ချိန်မှာရှံဝေလာဘိတ်တိတ်တဲ့အတိုင်းပဲဘယင်ဖြစ်လာတယ်ဆိုအဲ့ဒီစာပြုခဲ့တဲ့နေရာမှာပါလဲရှံဝေလာဒါဝိဒ်ကိုဘိတ်တိတ်မဲ့ခါမှာသူအဖေကိုယ်တိုင်ကတော့ဒါဝိအဖေကိုယ်တိုင်ကတော့သူကအယိချင်းမရှိဘူးလို့ထင်တဲ့အချိန်ဖြစ်တယ်လူတွေကကိုယ်အယိချင်းမရှိဘူး qualify မဖြစ်ဘူးလို့ထင်တဲ့အချိန်ကြီးများကြီးရှိတယ်ကိုယ်တိုင်တော့မှကိုယ့်ရဲ့အလုပ်ထဲမှာလုပ်ငန်းကိန်းကမှာကိုယ့်ရဲ့ပါဝင်တဲ့နေရာတစ်ခုချင်းစီတိုင်းမှာကိုယ့်အယိချင်းမရှိဘူး qualify မဖြစ်ဘူးလို့ထင်တဲ့အချိန်ကြီးများကြီးရှိတတ်ပါတယ်ဒါပေမဲ့အခုနောက်ကျန်းစာကျွန်တော်ဖတ်တော်တယ်ဒါပေမဲ့ဖျားရှင်လေးလူကိုလူတွေမြင်တဲ့အတိုင်းဖျားရှင်နေမမြင်ဘူးအာမင်ဖျားရှင်နေနှလုံးသားကိုကြည်တော်ဖျားရှင်ဖြစ်တယ်အာမင်ဟာလေလုယာဖျားရှင်လူတွေကတင်မ qualify မဖြစ်ဘူးတင်မတော်ဘူးတင်မတတ်ဘူးလို့ပြောပြမယ်ဖျားရှင်နေ qualify ဖြစ်တယ်ဆို qualify ပြီပဲအာမင်ဖျားရှင်နေတင်တတ်နိုင်တယ်ဆိုလည်းတတ်နိုင်ပြီပဲဘယ်သူမှငြင်းလို့မရဘူးအရာခတဲ့အလုံးပိုက်တာအောင်ဆိုနေတဲ့ဖန်ဆင်းနေတဲ့ဖျားရှင်နေတင်ကို qualify တယ်ဆိုတင် qualify တယ်အာမင် hallelujah သူကောင်းတဲ့ဖျားခင်အလုံးလက်ခုပ်တပြီးတော့ဂုဏ်ပြုပေးရ hallelujah hallelujah အဲ့ဒါပြောနေကျွန်တော်တတိတစ်ခေါက်ကျွန်တော်ကြားဖို့တဲ့အရာလေးတစ်ခုရှိတယ်မြန်မာနိုင်ငံမှာအရင်တစ်ချိန်တုန်းကမြန်မာအတန်းတို့မြောက်ဒီလိုက်တို့နှစ်ခွလောက်ပဲရှိတယ်နော် channel ကဆိုတော့အဲ့မှာမြန်မာအတန်းမှာတချင်းစုဖို့အတွက်ဆိုအရန်အလားလားမရှိတဲ့အချိန်ပေါ့နော်အခုချိန်လို့အခုလို့အစင်မပြူပေါ့နော်အဲ့အဲ့နဲ့တယောက်တဲ့ကျွန်တော်ကြားဖို့တဲ့ကလူတယောက်တချင်းသူကတချင်းလှုပ်ထားတယ်အဲ့ဒီတချင်းကအရန်ကောင်းတယ်အရန်ကောင်းတဲ့ခါမှာအဲ့ဒီမြန်မာအတန်းမှာရင်ဘုတ်တို့ကရှောက်လောတော့တင်လိုက်တယ်သူတချင်းကိုပူးလိုက်တာအဲ့နဲ့ဟိုကလူတွေနားထောင်တော့ရုံးကလူတွေသဘောကျတော့ဟာဒီတချင်းအရန်ကောင်းတယ်ဟာဒီတချင်းမြန်မာအတန်းမှာထဲလို့ရှိလူတွေကြိုက်မှာပဲဆိုပြီးတော့အဲ့ဒီဟီယာကူသူတို့လက်ခံလိုက်တယ်တဲ့အဲ့နဲ့ဟုတ်ပြီဆိုဒီတိုင်းပဲမရောက်ဆိုတော့ရုပ်ပါတခါတည်းဗီဒီယိုပါရိုက်ပြီးတော့မြန်မာအတားမှာလွတ်မဲဆိုပြီးလူခေါ်လာတဲ့ခါမှာကြီးလိုက်တယ်အဲ့နဲ့ဗီဒီယိုရိုက်မဲလုံလဲလို့ရောရုပ်ကိုကြည့်ပြီးတော့ဟာတိတ်ဆိတ်မဗျူးတဲ့အဲ့နဲ့လူတယောက်ခေါ်လာပြီးတော့အကူရဲ့ခဏလေးအပေါ်အထက်ကနေစာလာတယ်တဲ့အဲ့နဲ့ကြီးလိုက်တော့အဲ့မှာမချက်ရေးတယ်တချင်းနဲ့မချက်ရေးထားတာအရန်ကောင်းတယ်တဲ့အဲ့နဲ့ရုပ်တဲ့အမြတ်တူကိုပြတ်သားရမတင်တော်ရယောဂအမြတ်ဖြစ်သူပြတ်သားရမတင်တော်ဆိုတော့ကျွန်တော်ဖျားခင်ကအလိုမဟုတ်ဘူးတင်ဖြစ်တဲ့အတိုင်းကိုလက်ခံနေဖျားရှင်ဖြစ်တယ်အာမင်အမြတ်ဖြစ်သူကိုပြတ်သားရအမြဲတမ်းတင်တော်နေတဲ့သူဖြစ်ပါတယ်အာမင်ဟာလေလုယာ
ဟာလေလုယာဆိုဖျားခင်လူတွေကြည့်တဲ့ပုံစံနဲ့ဖျားခင်ကြည့်တဲ့ပုံစံမတူဖျားရှင်နေတင်းကိုကြည့်တဲ့အခါမှာအမြဲတမ်းချစ်စရာကောင်းတယ်လို့အမြဲတမ်းမြင်နေတာဖြစ်ပါတယ်အမြဲတမ်း qualify ဖြစ်နေတယ်လို့မြင်တာဖြစ်ပါတယ်အာမင်တင်းမတော်ဘူးမတတ်ဘူးလို့ထင်နေလို့ဖျားရှင်နေတင်းနေတော်တယ်တတ်တယ်အမြဲတမ်း qualify ဖြစ်တယ်ချစ်စရာကောင်းတယ်ဖြူစင်တော်သူလို့ဖျားရှင်နေတင်းကိုတတ်မှတ်နေတာဖြစ်ပါတယ်အာမင် hallelujah hallelujah ဆရာအာဒီရီကိုကျွန်တော်ကြည့်နေကျွန်တော်စိတ်ထဲမှာဘသူရီကွာလီဖိုင်ဖြစ်လဲအဆင်ဖျားရှင်ကွာလီဖိုင်ဖြစ်တဲ့သူကဖျားရှင်ကွာလီဖိုင်ဖြစ်တယ်လို့ပြောတဲ့သူကဘသူရီလဲဆိုဒီမနေ့မှလည်းကျန်းစာကျန်းတင်သားမှာဆရာပါမွန်ကပြောတော်တဲ့အရာတွေအများကြီးရှိတယ်ဆိုဒီရီကိုကျွန်တော်စဉ်းစားနေလွန်ခဲ့တဲ့အာရွေးကဲမရောက်ခင်လေးမှာအာကျွန်တော်လည်းအာလူငယ်ကောင်းဆောင်တယောက်ဆိုတော့အာစဉ်းစားတဲ့အရာတွေအများကြီးရှိတယ်ဗောရကမှာဘလို့လှုပ်ချင်တယ်ဘလို့ဖြစ်စီချင်တယ်ဆိုတော့ကျွန်တော်ကောင်းဆောင်တွေနဲ့ဆွေးနွေးတယ်ဆွေးနွေးတိုက်ပင်ကြတယ်ဆူတောင်းကြတယ်အချိန်တွေယူတယ်အဲ့နဲ့တချို့လူတွေရကမှာ group leader လို့ပတ်သက်တချို့တွေကျွန်တော်ခေါ်ထားတဲ့သူတွေရှိတယ်ပြီးတော့ worship team တွေ music team တွေဆိုတော့ကျွန်တော်ခေါ်ထားတဲ့သူတွေရှိတယ်ရွေးကောက်ထားတာဒီနေ့လူလီကတော်တဲ့အရေးချင်းရှိတယ်ဆိုပြီးကျွန်တော်ယုံကြည်ထားတယ်မြင်ထားတဲ့သူတွေကျွန်တော်ခေါ်ထားတဲ့သူတွေရှိတယ်အဲ့နဲ့ခေါ်ထားတဲ့အနည်းကရောက်လာတဲ့ခါမှာကျွန်တော်ဒီမှာဆရာဆရာမော်တော့နဲ့ဒီမှာကျွန်တော်လူငယ်ကောင်းဆောင်နေတဲ့ training တွေပေးတယ်ပေးတဲ့ခါမှာအတူတူကဆူတောင်းကြတယ်အဲ့နဲ့တစ်ခေါက်ကျွန်တော် retreat သွားရင်းနဲ့ရကဲမတိုင်ခင်နပါလောက်အလူမှာ retreat အားလုံး fellowship သွားရင်းနဲ့တညလောက်သွားရတယ်နညထင်တယ်နော်ဆိုတော့သွားရင်းနဲ့အဲ့မှာ fellowship လုပ်တယ်အတူတူကချီးမွမ်းကြတယ်ကူးကွယ်ကြတယ်အဲ့နဲ့တမနဲ့အဲ့ဒီချိန်မှာကျွန်တော်ထင်ထားတဲ့လူတွေကတချို့တွေကအဆင်မပြေဘူးအကျွန်တော်ကနေတော့ဒီမှာပါဝင်ပေးပါဒီလူလူလူလို့ပေးပါလို့ပြောနေနေမှာတချို့တွေကအဆင်မပြေတဲ့သူတွေရှိတယ်အဲ့နဲ့သူတို့အဆင်မပြေတဲ့ခါကျတော့နီးဆက်ရလူတချို့တွေကိုကျွန်တော်ကောက်ဆွဲလိုက်ရတယ်လူဒီမှာလူလူတွေတက်ဆိုပြီးတချို့လူတွေနီးဆက်ရလူကောက်ဆွဲလိုက်ရတဲ့ချင်းရှိတယ်အဲ့နဲ့ကျွန်တော်အဲ့မှာတွန်းတယ်မနေ့ကျွန်တော်စိတ်ထဲမှာအများအားအဲ့ဒီတလုံးမှာကျွန်တော်ဖြစ်နေတဲ့ရာကပါလဲဆိုတော့ကျင်းစာကျင်းစာထဲမှာမတဲခန်ချင်းစနစ်အငယ်ဆလီမာသူတို့ခေါ်တော်မူတော့သူအများရှိတော်လဲရွေးကောက်တော်မူတော့သူနဲရီဟုမိန်တော်မူအင်္ဂလိပ်လိုကျွန်တော်စိတ်ထဲမှာအများရန်ပေါ်နေတဲ့အရာကအဲ့ဒီချင်းမှာ for many are called but few are chosen many are called but few are chosen ခေါ်တော်သူအများကြီးရှိတယ်ဒါပေမဲ့တကယ်ရွေးကောက်တဲ့သူကနဲတယ်ဆိုပြီးအဲ့ဒီကျင်းစာကကျွန်တော်စိတ်ထဲမှာရန်ရှိနေတဲ့တလောအဲ့ဒီမနေ့ devotion ကျွန်တော်လုပ်တဲ့ခါမှာတငယ်ချင်းတွေနဲ့ကျွန်တော်ဆူတောင်းကြတယ်ဆူတောင်းပြတာနဲ့ကုနီယာနဲ့ကိုသွားချင်းနေနဲ့သွားတစ်ပအောင်မှာထိုင်ကြတယ်ကုနီယာနဲ့ကို devotion လေးဖျားခင်နဲ့quiet time ယူကြတာပေါ့အဲ့ချိန်မှာအဲ့ဒီဂျန်စာကျွန်တော်စိတ်ထဲမှာအပြန်ပေါ်လာပြီးတော့ကျွန်တော်ဖတ်လိုက်တယ်ဖတ်ပြီးတော့ဆက်လေးကိုကျွန်တော်ဖတ်လိုက်တယ်အဖိုင်နဲ့ကျွန်တော်ဟာဒါစိတ်ထဲမှာအစားကနေဖတ်ချင်တဲ့နှလုံးသားပေါ်လာတယ်အဲ့ဒီအစကနေဖတ်လိုက်တဲ့ခါမှာကျွန်တော်ကအဲ့မှာချင်းလိုဖတ်ရင်းနဲ့အပေါ်မှာဂေါင်းစင်ကိုသူတို့ပေးထားတဲ့ကျန်းစာကဗာလဲဆိုတော့ချင်းလိုရေးထားတာဗန်တုန်ကီအုပ်နာတနည်းအားဖြင့် kingdom culture leadership ပေါ့နော်ဂေါင်းကင်နိုင်ငံရဲ့ leadership ပုံစံပေါ့နော်ဆိုတော့ဒီတနည်းအားဖြင့်ဒီဖျားအမှုတော်မြတ်မှာဦးဆောင်တဲ့ပုံစံပြောရမလားအဲ့လိုပုံစံတိုက်တလေးရေးထားတယ်အဲ့နဲ့ကျွန်တော်ဖတ်ရင်းဖိုင်နဲ့ခရစ်တော်ဥပမာပေးတဲ့အရာလေးဖြစ်နေအဲ့နဲ့အဲ့ဒီထဲမှာကျန်းစာကတိကနေရှစ်လောက်ထိအားလုံးဖတ်မယ်ဆိုရင်မဖတ်တော့တော့ကျွန်တော်ဒီတိုင်းအကျူးကြောင်းလေးနဲ့ပြောပြမယ်ဆိုတော့အဲ့ဒီကကျွန်တော်ဖတ်နေရင်းနဲ့တလုံးချင်းစီတလုံးချင်းစီကကျွန်တော်ကိုတခါတဲ့စကားပြောနေကျွန်တော်စိတ်ထဲမှာquestion လေးတွေဖြစ်နေတဲ့မအီမတားလေးခံစားနေရတဲ့အရာတွေကိုအားလုံးဖီပြောက်သွားစေတဲ့ရာခပါလဲဆိုတော့အဲ့မှာခရစ်တော်ကပြောတယ်ကောင်းကင်နိုင်ငံကြီးတဲ့ကောင်းကင်ရဲ့ဒီဥဆောင်ချင်းပုံစံကဖျားခင်ရဲ့ဥဆောင်ချင်းပုံစံပြောမလားဒီရကရှင်ဘယင်ကြီးတဲ့ဥပမာနဲ့သူပြောထားတယ်ရှင်ဘယင်ကြီးတပါရှိတယ်အဲ့ဒီရှင်ဘယင်ကြီးတပါကသူ့ရဲ့သားအတွက်မင်္ဂလာဆောင်ပွဲတစ်ခုလုပ်တယ်အဲ့ဒီလုပ်မဲ့အခါမှာတချို့တော့သူကိုဖိတ်ထားဖိတ်စာရင်ပေးထားတယ်ဟုတ်တယ်တော့ကျွန်တော်မင်္ဂလာဆောင်မဲ့အခါမှာဖိတ်စာရင်ပေးကြတယ်ဆိုအဲ့ဒီလူတွေလာဖို့တော့ကျွန်တော်တင်းတော်တယ်ထင်တဲ့သူတွေကိုကျွန်တော်ဖိတ်စာပေးလိုက်တယ်လူတိုင်းကိုကျွန်တော်မပေးဘူးပဲကျွန်တော်လာဖို့တော့ကျွန်တော်ဖြစ်စီချင်တဲ့သူကိုကျွန်တော်ဖိတ်စာပေးတယ်အဲ့ဒီတိုင်းပဲတဲ့ဖိတ်စာပေးတဲ့သူရှိတယ်အဲ့နဲ့အချိန်တန်နဲ့မင်္ဂလာပွဲနေ့ရောက်တဲ့ခါမှာစားစရာတွေကလည်း
တူးနွားတွေအားလုံးတက်ပြီးသွားပြီးစားစရာလည်းအားလုံး ready ဖြစ်ပြီးအစားတော့လည်းအားလုံး ready ဖြစ်ပြီးဒါပေမဲ့အဲ့ဒီချိန်မှာဘယင်ကြီးကသူ့ရဲ့ဂျွန်တွေကိုခိုင်းပြီးတော့သွားပါတဲ့ဥမာငါတို့ဖိတ်ခေါ်ထားတဲ့လူတွေကိုစားလို့ရပြီးအစင်တင်ဖြစ်ပြီးဆိုပြီးစားဖို့တော့ခေါ်လာခဲ့ပါလို့ပြောတယ်။အဲ့ဒါအဲ့ဒီသူ့ရဲ့ဂျွန်တွေကသွားခေါ်တဲ့ခါမှာသူတို့ဖိတ်ထားတဲ့လူတွေကဘာပြောလဲဆိုတော့ဟေးတဲ့ငါတို့ဒီနေ့အလုပ်ရှိတယ်အလုပ်သွားရမယ်လုပ်စရာရှိတယ်ဒီမှာအင်ကိစ္စရှိတယ်ဒီမှာလုပ်ငန်းကိစ္စရှိတယ်ငါတို့မလာနိုင်ဘူးတဲ့ညင်ပလိုက်တယ်တဲ့ဖိတ်ထားတဲ့သူတွေကအဲ့နဲ့တချို့တွေဘယ်လိုတောင်ဖြစ်လဲဆိုတော့သူ့ရဲ့ဂျူနီဝါတခါတည်းလာဖိတ်တဲ့သူတွေပါတခါတည်းတပ်ပလိုက်တယ်အဲ့နဲ့ရှင်ဘယင်ကြီးကအဲ့ဒါကိုကြည့်ပြီးတော့အယံစိတ်ဆူပြီးတော့ဘာစကားပြောလဲဆိုတော့ငါဒီနေရာမှာကျွန်တော်ကျန်းစာလေးဖတ်မယ်နော်သူနောက်မှာ20နှစ်အငယ်ရှိမှာသူနောက်မှာမင်းကြီးဒီလူလင်တို့ကိုခေါ်၍ငါ့ရဲ့မင်္ဂလာပွဲဒီအတင်းရှိဖိတ်ခေါ်တော်သူတို့ဒီမထိုက်တန်တော်ကြောင့်ဖိတ်ခေါ်ထားတဲ့သူတွေကမထိုက်တန်တဲ့သူတွေဖြစ်သွားတယ်အစတုန်းကထိုက်တန်လို့သူတို့ကိုဖိတ်ခေါ်ထားတာဒါပေမဲ့သူတို့ငင်းလိုက်တဲ့ခါကျတော့အဲ့ဒီလူတွေကမထိုက်တန်တဲ့သူတွေဖြစ်သွားတယ်။ကောင်းကင်နိုင်ငံကဂူနျူးစ်ဒီဂေါစပယ်ခရစ်တော်ရဲ့ကယ်တင်ခြင်းတရားတွေလည်းအဲ့ဒီလိုပဲ။ဖျားရှင်ကြီးလူတိုင်းသက်လေဝါးကားထဲမှာတည်ခံပြီးသွားတယ်။ကြားကြတယ်။လက်ခံတဲ့သူကပဲကောင်းကင်နိုင်ငံရောက်မှာဖြစ်တယ်။အာမင်။ဟာလေလုယာ။ဆိုတော့ဒီမှာဘာဆက်ပြောလဲဆိုတော့အဲ့ဒီဆက်ဖတ်မယ်ဆိုရင်အဲ့ဘယင်ကြီးကအဲ့ဒီလူဖိတ်ထားတဲ့သူတွေကထိုက်တန်လို့ဖိတ်ထားတဲ့သူကမထိုက်တန်တဲ့သူဖြစ်တော့ကြောင်းတင်းတို့တွေတော်ပြီးတော့လမ်းမမှာတော်ပြီးတော့သူတမယလူတွေကိုခေါ်လာခဲ့ပါဆိုပြီးအဲ့မှာဘယင်ကြီးကသူ့ပြောလိုက်တယ်အဲ့နဲ့သူ့ဂျူနီယာအလုံးတော်ပြီးတော့လမ်းမတော်ပြီးတော့သူတမယလူတွေအလုံးခေါ်တယ်မင်္ဂလာဆောင်ပွဲမှာအလုံးရောက်လာကြတယ်အတူတကောစားတောက်ပြောမှုကြတယ်ဆိုတော့ဘယ်သူတွေကထိုက်တန်ပြီးတော့ဘယ်သူတွေကဒီကမထိုက်တန်တဲ့သူဖြစ်သွားတာလဲနာခံတဲ့သူတွေကထိုက်တန်တဲ့သူဖြစ်သွားတာတကယ်တော့ဒီလူတွေအရင်ဆုံးခေါ်ချင်မကရပါဘူးအခုရောက်နေတဲ့သူတွေလူမရှိလို့သာခေါ်လိုက်ရတာအာမင်ဒါပေမဲ့သူတို့ဒီလက်ခံပြီးတော့ရောက်လာတဲ့အတွက်ထိုက်တန်တော်သူတွေဖြစ်သွားတယ်အစတော့မကွာလီဖိုင်းတဲ့ဆိုပြီးကျွန်ခေါ်တဲ့သူတွေကအန်ကွာလီဖိုင်းဖြစ်သွားတယ်အန်ကွာလီဖိုင်းဆိုပြီးကျွန်ထားထားတဲ့သူတွေကဘယ်လိုပြန်ဖြစ်သွားလဲဆိုကွာလီဖိုင်းတဲ့သူတွေဖြစ်လာတယ်ဖျားခင်ရဲ့နှလုံးသားဖျားခင်နှလုံးသားကိုတွေ့တော်သူတွေဖျားရှိမှပဲသူတွေက qualify ဖြစ်လဲဆိုဖျားကိုအမြဲတမ်းလက်ခံနေတဲ့သူတွေအမြဲတမ်း qualify ဖြစ်တာဖြစ်ပါတယ်အာမင် hallelujah တင်းရဲ့အယိချင်းရှိလို့အယိချင်းမရှိလို့နဲ့မဆိုင်ဘူးဖျားရှင်နေနှလုံးသားကိုတွေ့နိုင်ဖို့ဖျားကိုအမြဲတမ်းလက်ခံယုံကြည်အားကိုးတဲ့ဆိုဖျားရှင်ရှိမှတင်းနေအမြဲတမ်း qualify တော်သူဖြစ်ပါတယ်အာမင် hallelujah အဲ့နဲ့ကျွန်တော်အတ္တရာကိုအဲ့ဒီမနစ်မှာကျွန်တော်ရတဲ့ခါမှာအရန်လွတ်မြောက်သွားတယ်လုံးမြောက်ပြီးတော့လူရီလာတာမလာတာဂယုမဆိုင်နိုင်တော့အဲ့ချိန်မှာဟုတ်ပြီအဲ့လူတော့ဖြစ်ပြီဖျားခင်ငါ့ကိုလုံးမြောက်ခွင့်ပေးပြီအဲ့ဒီတခုလေးတော့ရှိပြီဒါပေမဲ့အတီးပွန်းတခုတော့ကျွန်တော်မမြင်ရသေးဘူးအဲ့ချိန်မှာအနဲ့အချိန်တန်လာတဲ့ခါမှာယူကဲမြောက်လာတယ်ယူကဲမြောက်လာတဲ့ခါမှာပထမညမှာပဲအော်စရာအရင်ကောင်းတာလောရှင်မွန်ကျတဲ့ကိုကိုကျတဲ့ဆီယမွန်တောင်ကကျွန်တော်ဆီယာကြီးကနှုတ်ကပတ်တော်ဝင်ရတယ်အဲ့ဒီညမှာပဲ22ယောက်တော့သူတွေကကဲတင်ချင်းစိတ်ချမှုရပြီးတော့စက်ကလာကြတယ်အာမင်အဲ့နဲ့အဲ့ဒါတင်မကဘူးမနေ့ရောက်လာတဲ့ခါမှာ morning devotion နေလောက်ကြတယ်လူတွေကငူချွေးကြတယ်တကယ်ပဲဖျားမြတ်တော့မအယံပြောင်းမွေးကြတယ်ကျွန်တော်အဲ့ဒီ camp တစ်ခုလုံးကျွန်တော်ကြည်ရင်ကြည်နေ camp ပြီးတော့တဲ့ခါမှာကျွန်တော်မျက်စိထဲမှာကွက်ကွက်ကွန်ကွန်မြင်လိုက်တဲ့ရာကဘာလဲဆိုတော့တချို့ကျွန်တော်ခေါ်ထားတဲ့အကြီးပေါ်ခေါ်ထားတဲ့ခေါင်းဆောင်တွေလည်းရှိတယ်လို့ကျွန်တော်ပြောတယ်လို့အဲ့ဒီလူတွေကတက်တီပြန်ခါနဲ့ခါမှာကျွန်တော်ကြားပြန်ကြားရတဲ့ရကပါလဲဆိုတော့တချို့တွေကတဲ့အများကြီးလူတွေကတက်တီခါနာပေါ့နော်ကလေးတွေတက်တီခါနဲ့အရာတွေကိုကျွန်တော်ပြန်ချမ်းတဲ့ခေါင်းဆောင်တွေပြောတဲ့အရာတွေကိုကျွန်တော်ပြန်ချမ်းတဲ့အဲ့မှာကျွန်တော်ပြန်တတိပြုမိလိုက်တဲ့ရတဲ့ကပါလဲဆိုလူတယောက်စု worship မှာသူရလွတ်မြောက်ချင်နေတာအရာလွတ်မြောက်ချင်တယ်မလွတ်မြောက်နိုင်ကူးကွင်းနေအရှိမထွက်လာပြီးတော့ကူးကွင်းနေတယ်ဒါမလွတ်မြောက်လို့စိတ်ထဲမှာတခုခုကာစီးနေတယ်လို့ခံစားရတယ်တဲ့အဲ့နဲ့ခေါင်းဆောင်တယောက်ကသူလက်တင်ပြီးတော့ရင်ပတ်မှာတင်ပြလိုက်တယ်တခါတည်းအားလုံးပွန့်ထွက်ပြီးတော့အယံလုံးမြုပ်ပြီးတော့ဖျားခင်မြောက်မှာတော့အရှင်ကြီးဆိုအယံခံစားရတယ်တဲ့အာမင်အဲ့ဒါလူတယောက်စု
ကောင်းဆောင်တယောက်အဲ့ဒီ group leader တဲ့ကောင်းဆောင်တယောက်သူဒီတိုင်းခဏလေးဖတ်ထားလိုက်တယ်ဆူတောင်းလေးနဲ့ဖတ်ထားလိုက်တာအဲ့နဲ့သူကတခါတဲ့ဘောမှာသူတက်တဲ့ခါနာပါလဲဆိုဘောမှာတခါမှမခံစားရဘူးတဲ့ခရစ်တော်ကိုယ်တိုင်လာဖတ်တယ်လို့ခံစားရပြီးတော့ဖျားခင်နှွေးထွေးခြင်းဖျားခင်မေတ္တာအယံခံစားရဆိုပြီးအော်ကြည့်အော်ကျင်တဲ့အဲ့ဒီနေရာမှာသူအတကုံထငိုတာဖြစ်တယ်တက်တဲ့ခံချက်ကျပြန်ကြတဲ့ခါမှာအများကြီးပဲတချို့လူတွေဆိုဒီတိုင်းခဏလေးတိုးလိုက်တာကျမ်းမာတော့တယ်ဆရာကြီးတွေလာတူတာတော့မဟုတ်ဒီလူငယ်ခဏဒီတိုင်းခေါ်ထားတဲ့လူငယ်တွေကတိုးလိုက်တာတော့ဆူတောင်းပြလိုက်ကျမ်းမာတော့တယ်တချို့လူတွေဒီတိုင်းပဲဆူတောင်းလာတော့မဟုတ်ယူယူဒီတိုင်း fellowship လို့နဲ့စကားပြောနဲ့ပြောလိုက်တဲ့စကားလုံးတွေကအဲ့ဒီလူရဲ့ဘဝမှာသူမိခွန်းဖြစ်နေတဲ့အရာတွေအများကြီးအဖြေရဖို့တော့ဖြစ်လာတယ်တက်တီခံချက်တွေအများကြီးကြားလိုက်ရတယ်ဆိုဒီအောင်ကျွန်တော်ကြည့်နေဖျားခင်ကျွန်တော်ကိုအဲ့ဒီဖွင့်ပြလိုက်တဲ့နှုတ်ဘတ်တော်အတိုင်းပဲဘယ်သူတွေက qualify ဖြစ်လဲဆိုတော့အရင်ချင်းအများကြီးရှိတဲ့သူဒီအရင်မဟုတ်ပဲနဲ့ဖျားရှင်နေ yes လို့ပြောတဲ့သူနောက်မှခေါ်ခိုင်းရတဲ့သူဖြစ်ကောင်းဖြစ်နေတယ်အရင်ခေါ်ထားတဲ့လူထဲမှာပါကောင်းပါနိုင်တယ်ဒါပေမဲ့ yes လို့ပြောတဲ့သူအရင်ချင်းရှိတာမရှိတာအဓိကမဟုတ်ပဲနဲ့ဖျားရှင်နေအဲ့ဒီလူအားဖြင့်များစွာတော့အမှုတွေပြုတ်သွားတာဖြစ်ပါတယ် amen hallelujah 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 ဆိုဒီနေရာမှာအရင်ရည်ကြည့်တဲ့ရခါဖျားရှင်ကိုယ်တော့အလိုတော်ရှိတယ်ဆိုရင်ကျွန်တော်လှုပ်ပါမယ်သွားပါမယ်လှုပ်တော့မလှုပ်ချင်ဘူးဒါပေမဲ့ကိုတော့အလိုတော်ရှိတယ်ဆိုရင်ပြီးသားလို့ပေါ့ကျွန်တော်ဒီမှာလှုပ်ပြီးသွားဒီမှာပိုက်ကွန်ချပြီးသွားဒါပေမဲ့ဒီနေမှာငါမရှိဘူးဒါပေမဲ့ကိုတော့အလိုတော်ရှိတယ်ဆိုရင်ကိုတော့ပြောတယ်ဆိုရင်ကျွန်တော်လှုပ်ပါမယ်စိတ်ပါတယ်ဖြစ်စီမပါတယ်ဖြစ်စီဘာဖြစ်ဖြစ်နာခံချင်းကအရန်ရည်ကြည်တာဖြစ်ပါတယ်နေရာတကာမှာတော့ကျွန်တော်စိတ်ပါဖို့တော့မလွယ်ပါဘူးဒါပေမဲ့နာခံလိုက်ချင်အပြင်မြားစော်တော့အတီးပွင့်နေမြင်ရတာဖြစ်ပါတယ်အာမင်တယောက်စုံဘာပြောသေးလဲဆိုအဲ့ဒီကောင်းဆောင် group leader တဲ့တယောက်စုံအိမ်ရောက်တော့တဲ့ခါမှာအိမ်ယူကမ်းမဆောက်ခင်မှာသူ့အဖေကပြောတယ်ဟဲ့နေက group leader မှာပါတယ်ဆိုတဲ့ဟုတ်တယ်တဲ့ဟာနေယူယူ service တော့လူငယ်အစီအစဉ်တော့မတော်ဘူးပဲနဲ့နေဘလို့လို့လူငယ် group တဲမှာပါနေတာလဲမသိဘူးလေသူတို့ခေါ်တယ်ဆိုတော့ဆန်အဲ့ဒီလူတွေကပဲအများကြီးဖျားရှင်အဲ့ဒီလူတွေကိုပဲဖျားခင်တုံ့ပြုသွားတယ်အာမင်တင်ဖျားကြောင့်တော်နိုင်လို့လို့မတော်နိုင်လို့လို့နဲ့မဆိုင်ဘူးဖျားရှင်အတုံးပြချင်းကိုသင်ခံချင်တယ်ဆိုရင်ဖျားရှင်နေအတုံးပြဖို့တော့အများအန်စင်တန်ရှိနေတဲ့ဖျားရှင်ဖြစ်ပါတယ်အာမင်ဟာလေလုယာဆိုတော့ဒီအခါတပိုင်းအဲ့နဲ့နောက်တပိုင်းအနေနဲ့တချို့တော်သူတွေကျွန်တော်ဘောကိုပြန်ကြည့်တဲ့ခါမှာအဲ့ဒါဆိုโอเคငါကအဲ့ဒီညင်းတဲ့သူထဲမှာပါသွားမိတယ်ဆိုရင်ရောအစားတော့ငါဖျားခင်ငါအရင်ခေါ်ထားတာဒါပေမဲ့ငါညင်းသွားတဲ့ခါမှာတဲ့ဒီတခြားလူကဝင်သွားတယ်ဆိုရင်ရောဆိုခံစားတတ်တဲ့သူတွေကျွန်တော်ဘောမှာရှိတတ်တယ်ဖျားခင်ငါ့ကိုခေါ်ထားတာတိတိနဲ့ညင်းမိတယ်မတီးလိုက်တဲ့ချိန်မှလည်းညင်းမိတော့တဲ့အချိန်ကြီးများကြီးရှိတယ်ခံစားတဲ့သူတွေများကြီးရှိတယ်တကယ်တော့အဲ့ဒီလူကတယောက်နဲ့ယောက်ပဲမဟုတ်ကျွန်တော်တို့အားလုံးကအဲ့ဒီလူပဲဖျားခင်ကျွန်တော်တို့ဒီလူလှုပ်ပါဟူလှုပ်ပါဟူသွားပါဆူတောင်းပေးပါဘာညာအများကြီးဖျားခင်ကျွန်တော်တို့တုန်တင်ပြောပြနေတဲ့အရာတွေအများကြီးရှိတယ်ဒါပေမဲ့နာခံမှုရှိဖို့ကကျွန်တော်အရန်ခက်ခဲတဲ့အရာဖြစ်လာတယ်ဆိုငါကအဲ့ဒီဘယ်လိုပြောမလဲအစတော့ခေါ်ထားပြီးသားကိုဖြစ်ပြီးတော့ငါအခုမခေါ်ထားချင်းမခံရတော့ဘူးငါက unqualified ထဲမှာပါသွားတယ်လို့ခံစားရတဲ့သူတွေဒီမှာရှိတယ်ဆိုရင်ကျွန်တော်ပြောချင်တယ်ဒီအကတင်တယောက်ထဲမဟုတ်ပါဘူးအများကြီးဖြစ်တယ် Israel တွေဖျားရှင်ကသူတို့ကိုရေးကောက်ထားတယ် Israel ထဲကနေပဲခရစ်တော်မွေးဖွားလာတယ်သူတို့ကိုကယ်တင်ဖို့တော့ခရစ်တော်ကလူဝါကားတိုင်းမှာအသေးခံခဲ့တယ်ဒါပေမဲ့ကယ်တင်ခြင်းတရားတွေယောမအခန်းကြီး7ထဲမှာမြင်ရတယ်อิสราเอลิกะคริสต์ကိုငင်းလိုက်ခြင်းအဖြစ်တပားအမျိုးသားဖြစ်တဲ့တင်းနဲ့ကျွန်တော်ပေါ်မှာအဲ့ဒီကောင်းကြီးကစီစဉ်လာတာဖြစ်ပါတယ်အာမင်အကယ်လို့တအားအစတုန်းကအခုနောက်ထဲပြန်သွားမယ်အစတုန်းကလူကတခါလေးလာတယ်ဆိုနောက်မှအဲ့ဒီလူတွေကပြန်ခေါ်ဖို့အချိန်မရှိတော့မရတော့ဘူးအဲ့ဒီလူပဲอิสราเอลิกะအစကတည်းလက်ခံနေဆိုအဲ့ဒီကယ်တင်ခြင်းတရားကဒီတပားအမျိုးသားတွေကျွန်တော်ပေါ်မှာဒီလိုတယောက်ပါမလားဒါပေမဲ့အဲ့ဒီအစ္စရေလကညင်းပယ်လိုက်ခြင်းအပြင်အဲ့ဒီကောင်းချီးမင်္ဂလာကတပားမြူတာဖြစ်တဲ့တင်းနဲ့ကျွန်တော်အပေါ်မှာစီစဉ်လာတာဖြစ်ပါတယ်။အာမင်။ဟာလေလုယာ။အဲ့ဒီလူပြောတဲ့ခါမှာဒီကျင်းဆောင်ဆက်ဖတ်မယ်ဆိုအဲ့ဒီအစ္စရေလကတကယ်ပဲဒီတိုင်းဖြစ်သွားတော့မှာလား။ဘုရားခင်တက်တက်လုံးညင်းသွားမှာလားတဲ့။အဲ့မှာပေါလုကရေးထားတယ်။မညင်းဘူးတဲ့အချိန်တန်လာတဲ့ခါမှာသူပြန်လဲလာလိမ့်မယ်။အာမင်။အဒီအကဘုရားခင်ချစ်ချင်းမေတ္တာဖြစ်တယ်။တင်ကညင်းခဲလို့တင်ကမနာခံခဲ့လို့ဆိုပြီးဖျားခင်နေကျွန်တော်ကိုအမြဲတမ်းအပြစ်တင်နေတဲ့ဖျားမဟုတ်ဘူး။တင်ငင်းခဲ့ရင်လဲ
ငင်းခဲ့တဲ့သူထဲမှာပါတယ်ဆိုရင်တင့်ကိုအမြဲတမ်းဆွဲခေါ်နေတဲ့ဖျားရှင်ဖြစ်တယ်။အာမင်။အဲ့ဒီကျင်းစာထဲမှာယောမခန်ကြီးစစ်ကိုဆက်ဖတ်မယ်ဆိုအဲ့ဒီဣသရေလကငင်းလိုက်ခြင်းအပြင်တပားအမျိုးသားတွေပေါ်မှာကောင်းချီးတက်ရောက်တယ်လို့အဲ့ဒီတပားအမျိုးသားတွေကောင်းချီးခံစားရတော့ဣသရေလကြည်ချင်အပြင်သူတို့တွေကပြန်လည်ပြီးတော့လူချင်းတဲ့နှလုံးသားပေါ်လာအောင်တဲ့အဲ့မှာရေးထားတဲ့ကျင်းစာကအရန်လာတယ်။အာမင်။ဟာလေလုယာ။Hallelujah. Di yari alung chi mesum pya khen ni phit de iya ta khu chin si dai paw ma aya kha ta ngalung chin lo kaung bo tu phya shin ne a mya dan kaung bo tu chin lo ku lo saung pe ni da phit ba de amen tin yin khe mi de phya khen lu ku ma like khe mu sun le tin ku ro sorry ba lo pyo de chin a da tin phya let the tin yi pyan yauk de a chin be a mya dan khon lo pe ni de phya shin phit de amen a khu na lo da me a di israel le ka kaung ma de a twet သူတို့ကနည်းနည်းတော့ခံစားလိုက်ရတာပေါ့လေဘယ်လိုခံစားမလဲဆိုတော့အမကျွန်တော်ဒီက rapture နဲ့ပါသွားလို့သူတို့ဒီက tribulation ထဲညင်ပါနေစချင်းတဲ့ပြန်ရရောက်သွားတဲ့ချိန်ရှိမယ်အမတသိန်း4000 4000နေကကဲတင်ချင်းရမယ်ဘာညာအဲ့လိုဆက်သွားမယ်အဲ့ဒီမတိုက်ခင်မှာသူတို့ကြတော့ဒီဘွားကအာချင်းချန်နဲ့လှုပ်ဆောင်တဲ့ခရစ်တော်မစ္စယားကိုခရစ်တော်ကိုမစ္စယားနည်းနည်းလက်မခံသူတို့ဘွားကချက်သေးခဲ့တယ်ဒါပေမဲ့အချိန်တန်လာတဲ့ခါမှာတော့သူတို့ကတော့အာဖျားတော့ပြန်လဲလက်ခံလာလိမ့်မယ်ဒါပေမဲ့သူတို့ရဲ့ဆုံရှုံတဲ့ຢາກောက်ပါလဲဆိုသူတို့ဘွားကလွယ်ကူဆိုသူတို့မဖြတ်တန်းလိုက်ရအောင်မတိတဲ့အခါမှာဒါပေမဲ့ကျွန်တို့ဒီကဖျားခင်ကြီးဆိုတော့ကြောင်းတီခွင်ရတယ်ဝိညာဉ်တော်ရဲ့တွင်တင်လမ်းပြချင်အဖြစ်နားလဲခွင်ရတဲ့အခါမှာချောမွေးဆိုနဲ့လွယ်ကူဆိုနဲ့ဆော့ဆော့စီစီဖျားခင်မေတ္တာကိုလွယ်ကူဆိုကျွန်တော်ခံစားရတဲ့သူတွေဖြစ်ပါတယ်အာမင်ဟာလေလုယာသူကောင်းမဲ့ဖျားကအလလက်ခုတ်တီးပြီးတော့ကျိုးဆူရအာမင်So edilu khan sa de tu di chno bwa ma a mya chi shi de a long le edi dai ba phit de so edi ma pyo ma sun di nia chno edilu khan sa de tu tyaok shi de jan sa de ma bitu le so ro Jonah Jonah tet taw chno chi de kha ma phya khin kaung ma chin a mya chi mi ya de Jonah ku phya khin ka yue kaot tha de prophet Jonah edi Jonah ku phya khin ka nin no we myu ku taw bo tu ku khai de nin no we myu tu myu da ri ka a yan su nyin နေရတဲ့ဖျားခင်တွေသူတို့ကအလုံးဖြစ်စီတော့မယ်လို့ယောနာကိုပြောတယ်ဒါပေမဲ့သူတို့ကတော့ပါသူတို့နောင်တရဖို့တယောနာကိုဖျားရှင်ကခိုင်းလိုက်တယ်ဖြစ်တယ်ဒါပေမဲ့ယောနာဒီအခုနောက်လိုပဲနာမခံတဲ့အတွက်ထွက်ပြေးပြီးတော့တချမ်းနေရာကိုထွက်ပြေးသွားဘယ်နေရာလဲထွက်ပြေးတဲ့နေရာတာရှူဘက်ကိုထွက်ပြေးသွားတယ်နင်းဟွေကမတော်ဘဲနဲ့တာရှုဘက်ကိုထွက်ပြေးတဲ့ခါမှာတင်ဘောပေါ်မှာကျွန်တော်တိတိတိုက်ပဲအားလုံးကတင်ဘောပေါ်မှာရောက်လာတယ်။တင်ဘောမှာသူအိနေတယ်လီပြင်းမုံတိုက်ကြီးရောက်လာတယ်။နောက်ဆုံးတော့ဘယ်လိုဖြစ်သွားလဲဆိုတော့အသူချုံပြောရရင်တင်ဘောပေါ်ကလူတွေကဒါပဲသူအပြစ်လဲဘာငယ်အားလုံးရှန်တဲ့ယောနာကိုရှာတွေ့သွားတယ်။ယောနာကိုအဒီနီယာမှာယောနာကိုရီထဲမှာသူတို့ပစ်ချလိုက်တဲ့ခါမှာအမဇလန်ကစားပြီ။ဖျားရှင်ကယောနာကိုရွေးကောက်ထားတယ်။သူပရိုဖက်နေနဲ့ရွေးကောက်ထားတယ်လို့အဲ့ဒီနင်းဟွေမြို့သူမြို့သားတွေပြောင်းလဲဖို့တော့ရေကောက်ထားတဲ့သူဖြစ်တယ်။ဒါပေမဲ့ဖျားခင်စကားကိုသူယောနာနားမထောင်တဲ့တော့ထွက်ပြေးသွားတယ်။အခုချိန်မှာသူကြုံလိုက်တဲ့ပြဿနာကပါလဲဆိုတော့တင်းမောပေါ်ကနေပစ်ချခြင်းကိုသူခံလိုက်ရတယ်။ဒါပေမဲ့အမကအရန်အော်စရာဖျားခင်ချစ်ချင်းမိတာကဗာမင်ရလဲဆိုတော့လူတွေအမြင်မှာကအဲ့ဒီမှာရှိတဲ့ယောနာအချင်းနေမှာလူတွေကအများကြီးရှိတယ်။တင်းမောပေါ်ကနေယောနာကိုပစ်ချလိုက်တာလူတွေအမြင်။အော်ဒီတယောက်ကတော့တေးပြီ။ဒါပေမဲ့အမန်တကယ်မှာတော့ယောနာအဲ့ဒီအပိုဇီရှင်အဲ့အချင်းတခုကြည့်မယ်ဆိုအမန်တကယ်မှာတော့ယောနာတွေစပြီးတော့ဖျားခင်ပလန်ထဲဝင်နေတာအာမင်လူတွေမြန်မာတော့အဲ့ဒီချိန်မှာလူတွေကအော်ဒီတော့ငါကြီးရဲ့ပတ်သက်ထဲမှာငါကြီးဘိုက်ထဲရောက်သွားပြီတေးပြီလို့ထင်လိုက်တယ်ဒါပေမဲ့ယောနာကအဲ့ဒီနေရာမှာနမိတ်လက္ခဏာထဲမှာသူစရောက်နေတာအာမင်လူရည်အမြင်မှာအဲ့ဒီမှာလူရည်ရဲ့အမြင်မှာအတ္တိတောင်းတော့တော်တော်ကန်ဆူတာပဲဖျားစကားနားမလုံးဘူးဒီထဲမှာပစ်ချခံရပြီသူဘောတော့ပြီးပြီလို့ထင်လိုက်တယ်ဒါပေမဲ့ယောနာဒီဖျားခင်ရဲ့ပေးထားတဲ့ vision ကိုလှုပ်ဆောင်မှုတော့ highway ပေါ်မှာငါးကြီးထဲမှာ ready ဖြစ်နေပြီ highway ပေါ်သူရောက်နေပြီလူရည်ကအတ္တိတောင်းတော့ကန်ဆူတယ်အဖြစ်ဒီအများကြီးလုံးလို့ဖျားစကားနားမထောင်လို့အခုတော့တေးပြီပြောတဲ့ချိန်မှာတကယ်တော့ယောနာကောင်မှနိနဝေမြို့ရောက်သွားလို့လူတွေကပြောင်းလဲပြီးတော့အစာတွေရှောင်ပြီးတော့မြားစော်တော့လူတွေအလုံးကဲတင်ချင်းရပြီးသွားပြီ။အာမင်။ဟာလေလုယာ။နိနဝေမြို့သူမြို့သားတွေကဲတင်ချင်းရပြီးတော့အမအတက်ကနေမလွတ်ယုံတယ်မကပဲနဲ့လူတွေပဲမဟုတ်ဘူးသရီးဆန်တွေကအစာရှောင်ဆုတောင်းနေကြတာ။ဒီဘက်က view လေးနဲ့ကြည့်မယ်ဆိုယောနာကတော့
တင်ပေါ်ပေါ်ကလူတွေအမြင်မှာယောနာကတော့တေးပြီဒါပေမဲ့ overview အပေါ်ကနေ view နဲ့ကြည့်မယ်ဆိုရင်ယောနာကသွားနေတယ်ဖျားအမှုတွေဖျားခင်သူတို့ခိုက်ထားတဲ့အရာတွေသူလုံနေတယ်အမှအများကြီးပြောင်းလဲပြီးသွားပြီအာမင်ဆိုတင်ပေါ်ဝင်ချင်မှာလူတွေတင်ကိုဘယ်လောက်ကြည့်ရနေတယ်အဒီတယောက်တော့တတော်ဆိုးတာပဲဖျားသူမချစ်ပါဘူးဘာညာဘာညာပြောတဲ့သူရှိကောင်းရှိလိမ့်မယ်ဒါပေမဲ့ဖျားမျက်စိထဲမှာတေဝင်ငင်ထဲမှာတင်ကဖျားပလင်ထဲမှာတင်သွားနေတယ်လူဒီမြမဒီတော့ဖျားစကားမှနားမထောင်တာဖျားမှမချစ်တာဖျားကြောင့်မပုံမမသွားတာအလူငွေပုံမမပေးတာလူဒီအများကြီးပြောကောင်းပြောလိမ့်မယ်ဒါပေမဲ့အဲ့ဒီပြတနာကိုအဲ့ဒီခက်ခဲတွေကိုဖျားရှင်ကဆွဲခေါ်ပြီးတော့သူလူချင်းနေနေရသူကျွန်တော်သူထားချင်းနေနေမှာပွက်ကိုရောက်အောင်မရအောင်ဖျားရှင်နေအများတန်းဆွဲခေါ်နေတဲ့ဖျားရှင်ဖြစ်ပါတယ်အာမင်ယောနာကိုဖျားခင်အပြစ်မတင်ဘူးနင်းဒီလူဖြစ်လို့ဒီလူဖြစ်လို့ပြတနာအများကြီးကြုံခိုင်းမှာပါငါဖျားမပြောအမြဲတမ်းဖျားရှင်နေနေလာနေငါးကြီးပိုက်ထဲကနေလွယ်ကူချောင်းနဲ့တခါတည်းပို့ပေးလိုက်တယ်အာမင်ဟာလေလုယအဲ့ဒီတဲ့ဖျားရှင်နေကျွန်တော်ကိုဘယ်တော့မှအပြစ်မတင်နဲ့ပြတနာထဲရောက်နေတဲ့ချိန်မှာတော့အဲ့ဒီပြတနာကိုနမိတ်လေးခဏနေနဲ့ပြောင်းလဲပေးတဲ့ဖျားရှင်ဖြစ်တယ်အနာယောကကျွန်တော်ကြုံတွေ့ရတဲ့ချိန်ရှိတယ်ဟုတ်တယ်အဲ့ဒီအနာယောကကြုံတွေ့ရစာတန်ရဲ့လှုပ်ရှားခြင်းတွေဒီအနာယောကတည်းကဘယ်လိုဖြစ်သွားလဲဆိုကျွန်တော်ကိုပြုတ်ပြင်းမွင်းမှန်ပြီးတော့ဖျားရှင်ရှိမှတာယေစုတောင်းနိုင်အောင်ဖျားခင်တာယအကူနဲ့ကျွန်တော်ကိုပြုတ်ပြင်းမွင်းမှန်ပြီးတော့ချုပ်ကိုလှုပ်ဆောင်ပေးနေတဲ့ပြဿနာတွေဖြစ်လာတာဖြစ်ပါတယ်။စတိယာတွေအလုံးဖျားရှင်နေကျွန်တော်အလုံးခက်ခဲတယ်လို့ထင်နေရတယ်တော့မှဖျားခင်နေကျွန်တော်အမြဲတမ်းအကောင်းဆုံးလှုပ်ဆောင်ပေးနေတဲ့ဖျားရှင်ဖြစ်ပါတယ်။အာမင်။ဟာလေလုယာ။ဟာလေလုယာကျွန်တော်အရင်သဘောကျတဲ့အရာလေးအာတစ်ခုရှိတယ်။ Israel လေEgypt ပြည်ကနေခါနန်ပြည်ကိုရောက်လာတဲ့ခါနန်မှာရှိတဲ့ခါနန်နေတွေအားလုံးသူတို့မောင်းထုတ်မောင်းထုတ်မောင်းထုတ်လာတဲ့ခါမှာကျင်းစာကကျင်းစာထဲမှာရေးထားတယ်အဲ့ဒီ Israel တွေကိုဖျားခင်အတူပါရှိတယ်ဟုတ်တယ်တမျိုးပြီးတမျိုးသူတို့လူတွေနိုင်ရတဲ့ခွန်ခါနန်မှာရှိတဲ့လူတွေကိုနိုင်ရတဲ့ခွန်ဖျားခင်ကပေးတယ်ပြားတွေအဖင်ပြားသူပြားတွေကိုအရင်လွတ်လိုက်တဲ့လူတွေထွက်ပြေးလာတယ်သူတို့စစ်တိုက်တဲ့အားလုံးနိုင်သွားတယ်တဖြည်းဖြည်းနိုင်လာတယ်ဒါပေမဲ့ဒီနေရာမှာအရန်ကောင်းတဲ့နေရာလေးတစ်ခုရှိတယ်အဲ့ဒါလေးကျွန်တော်အာနောက်ဆုံးပိုက်အနေနဲ့ကျွန်တော်တခုဖတ်ချင်တယ်ဗောနော်ဆိုနောက်ဆုံးမဟုတ်သေးဘူးဗောနော်အပိုက်ပဲရှိသေးတယ်ဆိုတော့အာထွန်မြောက်ရာချင်းအခန်းကြီး23ငွေ2830မှာပြာသူများကိုလည်းတင်ရှိမှာငါစီလို့ရေသူတို့ဒီဟစ်တီလူခါနနီလူဟိတ်တီလူတို့ကိုတင်ရှိမှာနင်ထုတ်ကြလိမ့်မည်ထူထူများကိုတနစ်ချင်းတွင်တင်ရှိမှာငန်းမနင်ထုတ်ဒုပြုလျင်ပြည်သည်စိတ်ငြိမ်၍တားရဲသည်တင်တဖက်၌များပြားလိမ့်မည်တင်သည်တူပေါ်၍တပြည်လုံးကိုဝင်စားသည်တည်းအောင်သူတို့ကိုတင်ရှိမှာတဖြည်းဖြည်းငါနင်ထုတ်မည်အာမင်ဟာလေလုယာဟာလေလုယာဆိုဣသရေလဖျားခင်သူမပါရှုလားပါရှိတာဗောခန္ဓာမှာရှိတဲ့လူတွေမနေရဘူးလားနိုင်တယ်ဒါပေမဲ့ဘာလို့အလုံးမနိုင်တာလဲအလုံးမကုံသွားသေးတာလဲဣသရေလကလူနေသေးလို့ဖြစ်တယ်အဲ့ဒီမှာကျင်းစာကရေးထားတယ်ဗာလဲဆိုတော့အကယ်လို့ဒါအဲ့ဒီလူတွေအလုံးတခါရင်နိုင်ရတဲ့ခွင့်ပေးတယ်ဆိုရင်တားရဲ့တရိစံဒီကလာပြီးတော့ဣသရေလကိုလာနှိမ့်ဆက်သွားမှာဆိုလို့လာကြိုက်သွားမှာဆိုလို့တားရဲ့တရိစံရဲ့ဘေးရန်ကလည်းလွန်မြောက်ဖို့အတွက်ရန်သူတို့ဖျားခင်ထားပေးလိုက်တာဖြစ်တယ်ဣသရေလကိုကာကွယ်ခြင်းလို့အာမင်တေးရန်သူတွေခုချိန်မှာတခါတည်းမကုံတော့ဘူးဘာတွက်လဲဖျားရှင်ရဲ့အကြံစီရှိတယ်မြန်မာနိုင်ငံမှာဘာတွက်လဲဖျားရှင်အကြံစီရှိတယ်အာမင်အားလုံးမကုံတော့ဘူးချက်ချင်းမဖြစ်လာဘူးဒါပေမဲ့ဖျားခင်နေအဲ့ဒီအရတော့ပြုတ်ပြင်းမွင်းမာနေတယ်အချင်းဒီမှာကျန်းစာကဘာကြီးတော့လဲဆိုတော့တင်းဒီတူပေါ်ရဲ့တပြည်လုံးကိုဝင်စားသည်တိုင်အောင်သူတို့ကိုတင်းရှိမှတပြည်ပြည်ငာနေထုတ်ပြီတပြည်ပြည်ကိုတူပေါ်လာတဲ့ခါကျမှအားလုံးကိုအုပ်ချုပ်လာနိုင်မဲ့ခါကျမှလာအစင်ပြလာတဲ့ခါကျမှဖျားရှင်ကအဲ့ဒီရန်သူတဖြည်းဖြည်းနဲ့စီလွမြောက်သွားစီဘယ်လိုပြောမလဲအလုံးကိုဖယ်ထုတ်သွားမှာဖြစ်ပါတယ်အာမင်ဟာလေလုယာဆိုအခုချိန်မှာရန်သူတွေကဘယ်နာမှာဘာလို့ရှိနေသေးတာလဲဒီအရာတွေအလုံးဘာလို့မငိမ့်သွားတာလဲဖျားခင်ဒီတင့်ကိုချစ်လွန်းလို့ထားပေးထားတဲ့အရာတွေဖြစ်တယ်တင့်ကိုကာကွယ်ဖို့အတွက်တာယတရိစနီကလာမနေဆိုင်အောင်သူတို့ကလာကာပေးသွားတာပြဿနာတွေကဘာလို့ချက်ချင်းမငင်းတော့ရလဲဖျားခင်ဒီတင့်အတွက်အကောင်းဆုံးကြံစီလှုပ်ဆောင်ပေးနေတာဖြစ်ပါတယ်အာမင်ဟာလေလုယာဟာလေလုယာဆိုဒီရီချစ်ရှာပြီဖျားခင်ဒီကျွန်တော်ကိုကလေးကလေးတယောက်ကိုဒီတိုင်းဘယ်လိုပြောမလဲတခါခါဒီတိုင်းစဉ်းစားတာကလေးတယောက်ကိုရောဒီလိုလှုပ်ဒီလိုလှုပ်ဆိုငါဒီလိုပေးချင်တယ်ဒီလိုပေးချင်လို့ဒ
ဒီလိုလုပ်ပေးလိုက်တဲ့အခါသူလက်မခံနိုင်တဲ့အရာတွေအများကြီးရှိတယ်ကျွန်တော်ပြောချင်တဲ့သဘောပေါက်မယ်ထင်တယ်ဆိုတော့ကျွန်တော် online မှာတခုကျွန်တော်ဖတ်မိတဲ့အရာတခုရှိတယ်သူတို့ပြထားတယ်ဆရာမတယောက်ကလည်းကလေးကိုအရန်ချစ်လွန်းလို့အမရစီချင်လွန်းလို့စာတခုလုပ်ပေးလိုက်တယ်အဲ့ဒီနဲ့ who killed goliath တဲ့ question mark မိခွန်းတခုထုတ်လိုက်တယ်အဲ့နဲ့ကလေးတွေကမဖြစ်တမဆိုလို့မြင်းချောင်းလေးနဲ့လုပ်ပေးလိုက်တယ်ပြီးတော့David လို့ပြောစီချင်တာဒါပေမဲ့ကလေးတွေကိုအဖြစ်အားလုံးပြောလို့လည်းမကောင်းတဲ့ခါကျတော့ကိုယ်လက်လေးလို့ပြလိုက် VID ဆိုပြီးထည့်ပေးလိုက်တယ်။အဲ့နဲ့ကလေးတွေအဲ့ဒီမိခွန်းဖေးပေးလိုက်ထည့်ပေးလိုက်တယ်။အဲ့နဲ့ကလေးတွေကစာဖတ်ပြီးတော့ Who killed Goliath ဆိုတာအဲ့နဲ့ကလေးတွေကအဲ့မှာဖြေးလိုက်တယ်။ DAVID လို့စီချင်တယ်။အဲ့မှာကလေးတွေက COVID လို့လုပ်ပလိုက်တယ်။အောက်မှာအနောက်မှာ VID ပါပြီးဆိုကလေးတွေဟုတ်ပြီငါချားမှုတော့ COVID အဲ့နောက်တော့ရှိသေးတယ်အဲ့နောက်တော့ကဘာလဲဆိုကျန်းစာကြောင်းတက်နေတာကျန်းစာကြောင်း၄နှစ်လုံးလုံးသူတက်ပြီးသွားပြီကျန်းစာကြောင်းတက်တဲ့ခါကျတော့ဟာသူအရန်ဘယ်လိုပြောမလဲဆရာရဲ့စကားလည်းအရန်နားထောင်တယ်အရန်စူးစားလို့တောင်ဖြစ်တယ်ဒါပေမဲ့ပြဿနာကသူစာမတော်ဘူးမညင်တဲ့မကောင်းဘူးအဲ့နဲ့စာမီးပွဲဖြစ်တဲ့ခါမှာအမတ်တွေအားလုံးက0ဖြစ်နေတယ်သူအဲ့နဲ့မြန်မာနိုင်ငံမပေါ်တော့အဲ့ဒါအဲ့နဲ့ကျန်းစာကြောင်းလေးနှစ်လုံးလုံးလေးပြီးသွားပြီအမကလည်းအောင်မမဖြစ်ဘူးအဲ့နဲ့ဆရာတွေကလည်းအရန်တူတနာတယ်အရန်လည်းဖြစ်စီချင်းတယ်ကျောင်းနာမည်ပြတ်မှလည်းသူတို့မလူချင်းတဲ့ခါကျတော့ဆရာတွေအားလုံးကလာပြီးတော့သူ့ကိုအင်တာဗျူးလုပ်တယ်ဟဲ့ဒီနေ့ဒီလောက်ကြိုးစားနေတာငါတို့အရန်ချီးကျူးတယ်ဒါပေမဲ့နေ့အမတ်ကြီးကြည့်တဲ့ခါမှာအားလုံး0ဖြစ်နေတယ်ဆိုတော့ငါတို့မိခွန်းတစ်ခုပဲမေးမယ်လွယ်အရန်လွယ်တဲ့မိခွန်းတစ်ခုပဲမေးမယ်အဲ့ဒါဖြစ်နေတယ်ဆိုနေကျန်းစာကြောင်းအောင်ပြီလို့ပြောလိုက်တယ်โอเคအဲ့ဒီလူတွေကအရန်ဝန်းတာโอเคဆာနေဆရာဒီအားလုံးရှိမှသူကရက်လိုက်တယ်အဲ့နဲ့ကဆရာကမေးလိုက်တယ်ဣသရေလရဲ့ပထမဦးဆုံးတော့ဘယင်ကဘယ်သူလဲဆိုတာမေးလိုက်တယ်အဲ့နဲ့အဲ့ဒီလူကအာဟုတ်ပြီဆာသူတည်တယ်ပေါ့နော်အဲ့နဲ့ပြောအဲ့နဲ့နောက်ဆုံးသူပြောလိုက်တယ်ရှောလူအဲ့နဲ့အဲ့လိုပြောလိုက်တဲ့ခါမှာဆရာတွေအားလုံးအယဝန်းတာတယ်ဟာတကယ်အောင်ပြီဒီတစ်ခါငါတို့လူချင်းတာဒါပဲဆိုအယဝန်းတာတယ်အဲ့နဲ့အဲ့လူတယောက်ကထွက်သွားတယ်တကယ်ပေါ့မထွက်လာပြီထွက်သွားပြီအဲ့နဲ့နောက်တော့သူကအဲ့ဒါငါအဲ့ဒါတကားပြန်ဖွင့်ပြတော့နောက်တော့သူ့နာမည်ကပေါ်လို့ပြောင်းသွားတယ်ဟာတေးပြီတော်ပါပြီဖျားခင်ကြီးကျွန်တော်တို့ကအဲ့ဒီလူကောင်းချီဘေးစင်လုံးလို့ဒီလူပြဿနာနည်းနည်းလေးကြုံတွေ့တဲ့ຢာကိုကျွန်တော်တခါခါကျနားမလည်နိုင်တဲ့အချိန်တွေအများကြီးရှိတယ်ပြန်မပြောရင်ကောင်းတာနော်သူကအောင်ပြီလာနေနေဆဆူတော့တဲ့ခါကျကြာသွားတယ်ဆိုတော့ကျွန်တော်ဘဝမှာတခါခါကျန်ဖျားခင်ကျွန်တော်အဲ့လိုအရန်ဖြစ်စီချင်လို့နည်းနည်းလေးရိတ်ဖို့ပေးနေတာတော့တခါခါကျနားမလည်နိုင်တဲ့အချိန်တွေအများကြီးရှိတတ်ပါတယ်ဒါပေမဲ့ဖျားရှင်နေကျွန်တော်ကိုမေတ္တာစိတ်နဲ့အမြဲတမ်းဆိတ်ရှိစွာကျွန်တော်ကိုအမြဲတမ်းဆွဲခေါ်ပေးနေတဲ့ဖျားရှင်ဖြစ်ပါတယ်အာမင်ဟာလေလုယာကျွန်တော်ဘဝမှာအားငယ်စရာမရှိဘူးဘသူမှလည်းအထင်သေးစရာမရှိတယ်လို့လူတယောက်ကလည်းအရာထင်ကြီးပါတယ်ဆိုတော့ကိုယ်ကိုယ်စရာလည်းတောင်းမှမရှိပါဘူးလူတိုက်ကဖျားခင်မျက်စိထဲမှာအလုံးတန်းသူပဲအာမင်ဟာလေလုယာဟာလေလုယာတေမတနိုင်ဘူးငါဆုမတော်နိုင်ဘူးဖျားမျက်နှာလည်းမရှာနိုင်ဘူးကျန်းစာလည်းမဖတ်နိုင်ဘူးဖျားချောင်းလည်းပုံမှန်မတော်နိုင်ဘူးအလုံးကြီးပုံမှန်မပေးနိုင်ပါဘူးဆိုရင်တော့မှဖျားရှင်နေတင်ကိုတန်းသူသူများတို့လိုပဲတင်ကိုချစ်နေတာဖြစ်ပါတယ်မေတ္တာစိတ်နဲ့အမြဲတမ်းတင်ကိုဆွဲခေါ်နေတဲ့ဖျားရှင်ဖြစ်ပါတယ်အာမင်Hallelujah to ဖျားရှင်နေမေတ္တာရှင်ဖြစ်ပါれ Amen Worship team တက်ဆက်လို့အစင်ပေါ်တက်လာခဲ့ပြီပေါ့ဆိုကျွန်တော်ရဖြစ်ချင်းဆိုတခြင်းလေးနဲ့ကျွန်တော်ချင်းမရဆိုတော့ကျွန်တော်နောက်ဆုံးနေနဲ့ကျွန်တော်ဘောမှာဘာခက်ခဲပဲဂျုံတူရဂျုံတူရဘာပြဿနာပဲဂျုံတူရဂျုံတူရယောနာလိုတင်ဖျားခင်ကိုညင်မိတဲ့အချိန်မှာတော့ဖျားရှင်နေအဲ့ဒီညင်မိတဲ့အရာတစ်ခုကိုကောင်းချီးမင်္ဂလာအနေနဲ့ပြန်လဲပြောင်းလဲပေးနေတဲ့ဖျားရှင်ဖြစ်ပါတယ်ကျွန်တော်အယံပွင့်တော်တဲ့ຢာတစ်ခုကပါလဲဆိုယောနာကကျွန်တော်မြင်တဲ့ຢာထဲမှာဒီတိုင်းသူ့ story ကိုဖတ်မယ်ဆိုသူ့ရဲ့ဘဝမှာယောနာကဖျားခင်စကားကိုနားမထောင်တဲ့သူထွက်ပြေးတဲ့သူပြောင်းပြန်သွားတဲ့သူဆိုပြီးတော့ဒီတိုင်း view မြင်လိုက်ရတယ်ဒါပေမဲ့နောက်ဆုံး Christ တော်ကိုယ်တိုင်မာသဲထဲမှာပြန်ပြောတယ်ယောနာလို Prophet ယောနာလို့ပဲလူသားတွေ၃ရက်မိကြီးထဲမှာနေရမယ်ယောနာကခရစ်တော်ပုံဖော်သွားတာတော့ဖြစ်သွားလိုက်သေးတယ်။အာမင်။ဟာလေလုယာ။ဖြစ်လာသမျှအရာတစ်ခုချင်းစီတိုက်တည်။ဖျားခင်ချင်းစီရှိတယ်။
ဖျားရှင်တင့်ကိုဘယ်တော့မှမဆုံးပြဘူးတင်ဖျားရှင်ဆုံးပြတယ်လို့ခံစားနေတဲ့အချိန်မှာတော့ဖျားရှင်အဝေးကွာဆုံးသွားတယ်လို့တင်ခံစားနေတဲ့အချိန်မှာတော့တင်နဲ့အမြဲတမ်းသူပါရှိနေတဲ့ဖျားရှင်ဖြစ်ပါတယ်အာမင်ဖျားရှင်မိသားနဲ့ဝေးကွာတဲ့နေရာမှာဘယ်တော့မှမသွားနိုင်ဘူးအဲ့ဒီဖျားရှင်မိသားရဲ့ beyond ကိုသွားမယ်ဆိုပြီးတင်စူးစမ်းတော့မှအမြဲတမ်းဖျားရှင်နေအနေမှာရှိနေတာဖြစ်ပါတယ်ဖျားရှင်နေချစ်ချင်းမိသားရှင်ဖြစ်တယ်ဆိုတော့တင်ရဲ့ဘဝမှာဖျားရှင်နေတင်ကိုဖြစ်စေတဲ့ရာကတင်နေခရစ်တော်အဖြစ်ကောင်းချီခံစားရတော့သူဖြူစင်ဖြောင်းမတော်သူကောင်းချီမင်္ဂလာကိုအားလုံးခံစားထိုင်တော်သူဖြစ်တယ်ဆိုတာကိုအမြဲတမ်းတတိယစီချင်ပါတယ်အာမင်အားလုံးခနာလောက်တူကောမတည်ရကျွန်တော်တိပယာဤအသွေးနဲ့အဖို့ခါပေး၍ခံသူကျွန်တော်ဒီဖျာတာဖြည့်၍ဖြောင်းမချင်းနဲ့အမွေခံသူကျွန်တော်ဒီအပြည့်လို့ချင်းနဲ့ထာဝရအဆုံးထိတဲ့ရှင်သူကျွန်တော်ဒီကောင်းကင်နိုင်ငံသားဖြည့်ရတော်သူကျွန်တော်ဒီဖျာဤဂျေဇုသနာခြင်းအမြဲခံစားရရှိရေကောင်းကြီးများပြည့်ရှင်နေသူစနုပ်သည်တန်ရှင်ကောင်းမြတ်ဆုံးလင်းခြင်းနဲ့ပြည့်စုံသူစနုပ်သည်ဝိညာဉ်တော်စင်ကေဝန်နေတော်သူစနုပ်သည်လူမြောက်ခြင်းYeah, I'm
ကျားရင်နှုတ်ကပတ်တော်ဆက်ကင်ပူဟောပြောခြင်းအပြင်အားလုံးရှင်လင်းပြီးတော့သဘောပေါက်ကြမယ်လို့ပြောခြင်းကျွန်တော်တို့အသက်တာမှာတည်တည်အသက်တာမှာရှုံရှုံနေတကယ်တော့မအောင်မြင်တကယ်တော့ခံစားကောင်းခံစားလိမ့်မယ်အဲ့ဒါတွေကမလို့ဘာမဟုတ်ဘူးဖျားရှာကျွန်တော်တို့ကအောင်မြင်တော့သူဖြစ်ဖို့အတွက်ပြင်ဆင်ပေးတာဖြစ်တယ်အဲ့ဒါကိုနားလေသဘောပေါက်ကြရခုတွေ့ကြုံနေတော့ပြဿနာအခက်ခဲရင်ဆိုင်နေရတော့
ချင်းရှာချင်းရှိဘူးလို့မှာပြင်ဆင်ထားခြင်းဖြစ်တယ်တွေ့ကြုံစီတော့ရမယ်သူပြောတော့တဲ့အထက်မှာမြတ်မပြီးเจ้าကိုသူတိတ်မပြောဘဲနဲ့ရက်လိုက်တယ်အဲ့ဒါကိုကျွန်တော်နည်းနည်းဆက်ပြောမယ်တရားဟောတာမဟုတ်ဘူးเนาะမနေ့တုန်းကလည်းဆက်ပြောပွင့်နေငယ်ပြောပါတယ်မြတ်မပြီးကြီးအခုဖြစ်နေတဲ့အရာကိုကြည့်တဲ့အခါမှာလောကအမင်းရဲ့စိတ်ပျက်စရာဝမ်းနည်းစရာမပြောနိုင်လောက်အောင်မှာခံစားစရာဖြစ်ပါတယ်တို့တော်လဲမြေကူမောင်မတော်ဒီဟာနဲ့မြင်စီချင်းနဲ့ဒီ memorial drive landia snow job ပြီးတော့ snow job ပြီးနောက်ပိုင်းမှာအဲ့ snow ကိုရှင်းရင်းနဲ့ land မှာပါတီထားတဲ့အရာတီအလုံးအခွက်တွေဖြစ်သွားတယ် land ကလုံးဝပျက်စီးနေတာကောင်းမလို့မကောင်းအခု area ကိုသူတို့အမျိုးမျိုးပြင်ဆင်ပြီးတော့ပြင်ပြီးတဲ့ land ဒီအလုံးအရာကောင်းလို့ကောင်းသွားပြီကျွန်တော်မြန်မာပြည်အဲ့ဒီအခွက်တွေဂျိုင်းဒီကိုပြင်ဆင်ရမယ်အချိန်ဒီအကုန်လုံးပြန်ဖို့ပြီးတော့လမ်းတစ်ဖို့ရအချိန်ဖြစ်တယ်အာမင်ဒါကြောင့်မြန်မာပြည်အတွင်းမှာပြည်တွင်းစစ်စစ်အစိုးရနဲ့ပြည်သူလူထုနဲ့တိုက်ခတ်နေတဲ့အချိန်ဖြစ်တယ်လောကမင်းနဲ့ကြည့်ရင်တော့ပြည်တွင်းစစ်ဖြစ်တယ်ဖယားမင်းနဲ့ကြည့်လို့ရှိရင်တော့မီဒီယာကအကုန်လုံးလှမ်းပြီးတော့အတစ်ပြင်ဆင်တော့ကာလဖြစ်တယ်ဒါကြောင့်ဝိညာဉ်မျက်စိနဲ့ကြည့်အောင်ဖရာသခင်အကုန်လုံးပြင်ဆင်ပေးမယ်ကြီးမတော်ဝိညာဉ်တော်ရဲ့လှုပ်ဆောင်ခြင်းအပြင်မြန်မာပြည်မှာနိုးထခြင်းဖြစ်လာမယ်အာမင်ယခုအခါမှာဘာသာတရားတွေအများကြီးရှိပါတယ်အဲ့ဒီဘာသာတရားတွေသူတို့ဘာသာတရားတွေရဲ့ဖရာအလဲမကယ်နိုင်ဘူးမြေကုမောင်မတော်ကယ်နိုင်တော့ဖရာကျွန်တော်ကိုယ်ကိုယ်တော့ထောင်ရဖရာပဲဖြစ်တယ်အာမင်ထောင်ရဖရာရဲ့လက်တော်ကအာမုံချတဲ့အခိုင်โยนาอติตาจนเอาติเรดาวิอติตาရှင်ဘီဖြစ်မှုဘေးတိတ်ထားရဘလောက်တောထဲတုံထဲမှာကိုထဲမှာပုံနေရတဲ့ဟာတွေ့ကြုံခဲ့ဖြစ်တန်းခဲ့ပါဒါဒီအလုံးမဖရအကုန်လုံးပြင်ဆင်ပြီးတော့ရှင်ဘီမဲ့ဖြစ်စီတဲ့နင်းတော်ဝင်မြုပ်ကဲတိချင်းရဖို့အတွက်လုံဆောင်ဖြစ်စီမြန်မာပြည်နဲ့ဖြစ်ပြက်နေတော့အရာအလုံးမှာမြန်မာပြည်ကြီးကအသက်ရှင်တော့ဖရသခင်ကိုတည်ဖို့ဖြစ်တယ်ယေရှုသားလေးတခင်ဖြစ်တဲ့ကြောင့်တားလေအာမင်အလုံးလည်းမြောက်ပြီးတော့ဆုတောင်းချက်ရအောင်ကျဲနုတ်ကပနုအပိဂျေဇုလိုချီးမွမ်းကြပါလေဟေးရာဘာရှာရာမာလာဒါမာလာမာလာကိုရောဂျေဇုတည်းနေဆုံးရှုံးခြင်းတမဟုတ်အာမင်ချင်းတွေ့ကိုရောလက်ဖွင့်ပေးတဲ့ရာအတွက်ဂျေဇုတည်းနေမမြင်နိုင်သေးတဲ့အရာများမကြောက်ရသေးတဲ့အရာများအိုးကိုရောရဲ့လှုပ်ရှားမဲ့လက်တော်အတွက်ဂျေဇုတည်းနေကိုရောဒါလေးပုံကြည့်ပါစေကိုယ်တော်ဘုရားချီးမြှောက်ကြပါ၏။အိုးဟာလေလုယာကိုယ်တော်ဒီချီးမသောဘုရားပြုလို့မွေးပြီးဖြစ်တော်သောဂျေဇုတည်း။အိုးနှဆိုင်သောယာမြာမမြင်သေးသောယာမြာမကြားရသေးသောယာမြာကိုယ်တော်ရဲ့ဘုံတော်နဲ့လှူရှာဖြစ်တဲ့တာဝါချီးမွမ်းပါれ။ဟာလေလုယာဟာလေလုယာ။အိုးဆုံးရှုံးခြင်းမအောင်မြင်ခြင်းသို့လောကကြောင့်လည်းပြဖြစ်သောဂျေဇုတည်းနဲ့ကိုယ်တော်ဘုံကြည့်ပါစေ။โอ้ตามารชีมันบายกูรออาเมนจิโกเปวีดอพะยะโอ้อาเมนดอจะอาเมนดอตุเปตอพะจีสุตะเนกูรอลุกขันนีดอชีกูรอปิสิเปียงแลจินฮาเลลูยาราบาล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 า
အမြန်ဆုံးငင်းတချင်းငင်းချမ်းချင်းရောက်ရှိဘူးလို့မှာကိုတော့လက်တော်မဆောက်ဘူးလို့မှာယေရှုနာမနဲ့ဆုတောင်းကြအာမင်ယုံကြည်သူများတည်တား၌လေအခက်ခဲပြဿနာအနှုတ်ရှက်အတားအဆီးစုံစမ်းနှုတ်ရှက်ခြင်းများကြောင့်ရတတ်ပါတယ်အထူးအရာဒီကျွန်တော်ကိုကြက်စင်းစီဖို့မဟုတ်ပဲတာ၍အောင်မင်းလေကိုတော့ဘောင်းတော်ထင်ရှားချင်းထင်ထင်ရှားရှားပေါ်လာဘူးလို့မှာကိုတော့တွေ့ကြုံရှိတော်အရာများဖြစ်တော်ကြောင့်ထိုအရာများတွေ့ကြောင့်စိတ်တက်စိတ်ပြည့်ခြင်းမရှိပဲခရစ်တော်အဖင်ရရှိပြီးတော့အောင်မင်းချင်းပန်းတိုင်းကိုပြင်ဆက်လက်လျှောက်လှမ်းမှုဖြစ်စေအာမင်ဒီနေ့တော့ကပတ်တော်အဖင်ကြီးစွာတော်ကိုချီးမွမ်းတယ်ဆက်ကင်ပူလဲဆက်လက်ပေးတဲ့ပါအတုံးပြပါအာမင်ကိုတော့နည်းနည်းတော့အရာများကိုဖော်ပြတာအာမင်ကိုတော့လူရှိတော်အရာကိုတွန့်တင်လျက်ပြန်လေရွေငါပြောနိုင်တော့ဘဲတဲ့ချင်းတို့ပေါ်နိုင်စီစင်စီအာမင်ဒီနောက်ကပတော်ကျမ်းအရတော့တာသမီးရောက်စီတိုင်းလဲနားနဲ့ကြားယူမြတ်တာမကစိတ်နှလုံးနဲ့ခံယူတော့တာသမီးများဖြစ်စီအာမင်တရားကိုနားယူမြတ်တာမပြုတ်တရားကိုကျင့်တော်သူများဖြစ်ဖို့လို့မှာလဲဝိညာဉ်တော်ဆက်လက်မဆာအာမင်ဟာလေလုယာဖာဖျာရှင်ဤနေ့၌ဝတ်ပြုကိုယ်ခွင့်တော်သူမြတ်တာမကအွန်လိုင်းရနေဆက်လက်ကိုယ်ခွင့်နေတော်မြေကူမောင်မှာရောက်ရှိပေါ်နိုင်လဲကိုယ်တော်ရဲ့လက်တော်တက်ရောက်စီပါအာမင်ကိုတော်ရဲ့မျက်မှောက်တော်တက်ရောက်စီပါအာမင်အရောက်တိုင်းပေါ်၌ကိုတော်ရဲ့ကြီးမားသောအကြံစီကိုနားလဲစီတော်မူပါအာမင်ကျွန်တော်အစ်တောင်မှတွေ့ကြုံနေရသောပြဒနာအခက်ခဲအနှောင့်အယှက်တားစီအလုံးစုံတို့သည်အောင်မြင်ချင်းပြီးပြီးသားဖြစ်တော်ကြောင့်တာ၍ဘုံတော်ထင်ရှားခြင်းအစွန်နဲ့ကြော်လွှားပြတ်တတ်နိုင်ဖို့လို့ငါဝိညာဉ်တော်ဆက်လက်၍မှအစပါအာမင်တို့တင်ပါအာမင်ကြည်စုတော်ချီးမွမ်းပါ၏အာမင်နာမတော်ဒီကပါဆက်ဆက်ပုံကြည်ပါအာမင်ကယ်တင်ရှင်ယေရှုနာမ၌ဆုတောင်းလျက်အသက်တာမြတ်ကိုပြန်လည်စက္ကန့်နှံ့ကြပါလေဖဖယားရှင်အာမင်အာမင်အာမင်ယေရှုရောက်တိုင်းကောင်းချီးပေးပါစေ